MLBB Pro Player Justin Mesh Bayo เนาะ Tengo Ah da di saka blu bjaw da awa lu da totot motivation ya le saka law ba ja Ko da ka ma ju sa wa ne so ne de Da ba ma ko wa holo uma huma sa ye atin thong na ye atin A lo a euro o ne do le twa chain lo mya ho wa le la ma so Ko wa run ma all ko name ni da twa di ba da ba la twa global run le da mo tu wa pay kaung kai na jan a di chaung ne ke a lo so rin ne phi phi chaung ne so ma phi phi chaung ne တော့ pro player live နဲ့ဆိုရင်ရွေးတဲ့တမ်းမထင်โอเคအခုကျွန်တော်တို့ဒီနေ့ episode မှာကျွန်တော်တို့ guest အနေနဲ့ပါဝင်လာတော့ဒါကျွန်တော် MLBB pro player Justin ပဲဖြစ်ပါတယ်ပေါ့နော်အလဝင်းမင်္ဂလာပါကျွန်တော်က Justin ပါโอเคပါကျွန်တော်ဆိုတော့ဒါအခုက Justin ကိုကျွန်တော် Justin ရဲ့ Justin နဲ့ Justin ကိုလူသိကျင်တဲ့မေးခွန်းနေကျွန်တော်သိကျင်တဲ့မေးခွန်းနေကျွန်တော် Justin ရဲ့ဘဝအကြောင်းတွေပါရညာပြီပေါ့နော်ကျွန်တော်အဲ့လိုမျိုးမေးရောပါပေါ့နော်တခြားကျန်တဲ့ကိစ္စတော့အများကြီးမပါပါဘူးဆိုတော့ဆိုတော့နာမည်ရဲ့ဆောင်ကဲ Justin တော့ဘယ်လိုဆက်ဖြစ်လာလဲပေါ့ဒီ Justin ဆိုတဲ့နာမည်ဘယ်လိုပေးဖြစ်သွားလဲတော့ဟုတ် Justin နာမည်ကအဲ့တော်တော်များများမေးကြတယ်ကျွန်တော် Stream 9မှာလည်းဖြစ်ရဗျာဒီဟာဘာလို့လဲကျွန်တော်ငယ်ငယ်ကကျွန်တော်တို့တုံးမှာအဲ့အင်္ဂလိပ်ကျောင်းတက်တယ်ဗျာအဲ့အဲ့အင်္ဂလိပ်ကျောင်းမှာကျွန်တော်တို့ nickname နေပေးကြအဲ့ Justin ဆိုပြီးတော့အနာမည်လေးကိုသဘောကျရောဟောငယ်ငယ်လေးကနာမည်မျိုးပေါ့အင်္ဂလိပ်ကျောင်းကပေးထားတဲ့နာမည်အဲ့နာမည်နဲ့ပဲ game show ဖြစ်တော့တော့ပြည်တာအော်တော့စားတော့မှတ်ဖို့နေနေမယ်နေပေါ့ပြည်စုံခန့်ကိန်းနံပါတ်ယူပြည်စုံခန့်တော့ဒါပေမဲ့နောက်ပိုင်းကျတော့အဲ့လိုမျိုးပြည်စုံခန့်ဆိုရင်ခေါ်ရတာလည်းခက်တယ်ဗျာပြီးတော့ခေါ်ဖြစ်ဒါပေမဲ့နံပါတ်ရတော့သွားထက်နေအောင် unique တော့မဖြစ်တော့အစားတော့ like jason ဆိုပြီးဆိုတော့ဗျာအော် like jason တော့တီးလိုက်တယ်အဲ့လိုမျိုး like ရေးရတယ်ဘလို့ကြီးလည်းမသိဘူးဖြုတ်လိုက်ဆိုကျွန်တော်ပြောကြတော့အဲ jason ဆိုပြီးပဲထားနောက်ပိုင်းကျတော့ jason ဆိုပြီးပဲဖြစ်သွားတာပေါ့ဟုတ်ပဲအဲ jason ကဆရာမပေးရောကိုယ့်ကိုပေးရဆမ်မပေးရဆမ်မပေးရ။အော်ဆမ်မပေးတာ။ဆမ်မ။အော်မင်းဆမ်မ။ဆမ်မမေးတာနော်။ခင်ဗျားဘယ်ကဘယ်ဘယ်ခင်ဗျားဘယ်ကစဆော့ပြေတယ်။တော်ဘယ်ကစဆော့ပြေတော့ P1 လား P2 လားဒါမှမဟုတ် family အဲ့လိုမျိုးဘယ်လိုဘယ်ကစဂိမ်းမာလိုက်ဘယ်ကစလဲပေါ့။တော်တော်ငယ်လေးကျွန်တော်ငယ်တော့အဲ့ family တွေပါပေါ်လာတော့ဆိုအဲ့ family game လေးလေးတွေအဲ့လိုမာညာ game လေး Rumble ဘောပါ။ပြီးတော့နောက်ပိုင်းကျ EV ဒီလားမသိဘူး။အဲ့ EV ဒီပေါ်လား။ဒီ VD set လေးလေဟုတ်ဆက်ဟုတ်ဆက်ရင်ဟာဂိမ်းငွေထည့်ပြီးဆော့တယ် remove နည်းနည်းအစုံလေးနေပါဗျာအဲဆော့တယ်ပြီးတော့အိမ်မှာ P1 game set ရှိရဗျာ P1 game set ဆော့ကြတယ် P1 ဆော့တယ် P2 ကြတော့ Cyber ဆော့တယ်ပြီးတော့ Dota ခေရောက်တော့ Dota ဆော့တယ်ဂိမ်းဆိုင်ကိုဂိမ်းကိုဘယ်လောက်လေးဆော့လဲဆိုအဲ့လိုကြောင်းလေးပါပြေးပြီးတော့ဆော့အာကြောင်းခရှင်လားကားကြီးပါတခါတလားလောက်ဖြောင်ပြီးတော့နဲရောဆော့လားအဲ့လိုဒါပေမဲ့ကြောက်ရကျွန်တော်အရင်နည်းနည်း script ဖြစ်တယ်အာဂိမ်းနဲ့ပတ်သက်လာတော့လုံးဝပြင်းတော့ဂိမ်းဆိုင်သွားလို့မိဝါကြီးဆိုရင်အသေးရိုက်ဒီဒါဒါအလိုပါပဲတော့တငယ်ချင်းသွားမယ်ဆိုပြီးရောဂိမ်းဆိုင်ရောက်တငယ်ချင်းအိမ်နဲ့ဂိမ်းဆိုင်နဲ့မျက်နှာချင်းဆိုင်ရာဒါအဲရဖုန်းဆက်ပြီဆိုရင်တငယ်ချင်းပြန်ပြေးလိုက်တယ်အဲအဲ့ဘွက်နဲ့အတော်တိတော်ဝအဲဇာတက်ရမလားတငယ်ချင်းအိမ်ကိုအရင်ဆုံးလိုက်လိုက်မှဖုန်းမဆက်လို့နောက်ဘယ်လောက်ဆိုးလဲဆိုအဲ့ဆယ်တန်းဆောင်ဝယ်ဖြီမဲ့မနှက်ဖြန်ဖြီရမယ်ဆိုဒီနေ့မှဂိမ်းဆိုင်ရောက်နေတာမနှက်ဖြန်မြန်မာသာဖြီရအောင်အဲရတော့ဗျာအဲ့လိုဆရာဝယ်ဖြစ်စေချင်တာအဲ့လိုမျိုးအော်ဒီဝယ်ဖြစ်စေချင်တာဒါပေမဲ့အဲ့ဒီမှာဂိမ်းတွေရောကျွန်တော်ဆောင်းစိတ်တူပြီးတော့အဲ့လိုမဖြေတော့ဖြေနေတော့လေထားရတာဆက်မုန်းကြီးလေးပဲဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့အတော့အဲ့ရလုံးဝအဲ့လို restrict ဖြစ်တယ်ဗျာအဲ့လိုစာအဝင်လုံးစိတ်ကျင်တာဗျာဒါပေမဲ့ကျွန်တော်ကအဲ့လိုအဲ့မှာဆယ်တန်းမှာကျတော့အစင်မင်းကြီးဟောအဲ့လိုဆိုတော့အဲ့တော့ဒိုအဲ့တော့PC ဂိမ်းမှာကျွန်တော် MOBA ကစလာတာပေါ့။ဘာလို့ဆိုတော့ဒီ Dota လည်း MOBA အမေ BB လည်း MOBA လည်းပဲ Dota 1ပေါ့အဲ့လိုဒေးတိုင်းမှာချင်းပွဲတွေဆော့ကြတာ2တော့ဆော့လိုက်သေးလားဆော့တယ်2လည်းဆော့လိုက်2လည်းဆော့တယ်ဒါပေမဲ့2ကကျတော့နောက်ပိုင်းကျတော့ mobile ညဆော့ရဲ့အချိန်တွေတိုက်သွားတော့2ကအချိန်မပေးတော့ mobile ညအောင်ပဲပို့ပြီးချိန်ပေးပြီ mobile ညကျတော့ဘယ်ကလေးတော့ကစဆော့ပြေ1ရက်2016ပေါ့ကျွန်တော်ဆယ်ရက်ဆောင်ပွဲပြီးတော့လုံခဲ့တဲ့16လုံခဲ့တဲ့6နှစ်တောင်း6နှစ်9နှစ်9နှစ်လောက်ရှိပြီနော်ဒီကနေ2023လေနောက်23လေလောကရဲ့ခွန်နဲ့ဘုံဝင်ကော2016မမေရသုံးလပိုင်းကြုံလောက်မှာဆိုဆယ်ရက်ဆောင်ဝယ်ပြီးအဲ့လောက်တိကျရုံမမှတ်မိကိုရီမိုဘိုင်းလက်ကျန်စဆော်တော့ဘယ်လိုပြောမလဲအဲ့လိုမျိုးစစချင်းစထွက်တယ်ကိုရီမိုဘိုင်းလက်ကျန်ထွက်တဲ့ဆော့တဲ့အချိန်မှာဟီးရိုးအကောင့်တွေထွက်လာအဲ့ဒါမော့စကော့မော့စကော့မော့စကော့ထွက်တဲ့အချိန်မှာအဲ့လိုမျိုးမိုဘိုင်းလက်ကျန်စဆော့ဖြစ်တာအဲ့တော့ကတိုင်းမိုးနေပါစသွင်းလို့ free ရတွေပါငကားရရတိုင်းမိုးရီချက်ဖရီအဖေအားလည်းတိုင်းဟီးရိုးလကားရအဲ့တော့အဲ့တော့ကျတဲ့တော့နည်းနည်းနောက်ကြမယ်တင်တာပဲဒါပေမဲ့ပေချာလုံးမှတ်ပြီးတော့ခုနှစ်လိုက်ကြီးကျတော့မှတ်နေရောအဲ့နောက်တော့ကျတော့ season 3အကုန် 4 လောက်ပေါ့ဟာလားအဲ့လောက်မှဆော့ဆော့ပြတာအဲ့လေဒီတိုင်းဂိမ်းဆိုင်ပါဗျာဂိမ်းဆိုင်မှာပါလေ
phone လေးရလာတော့တည်မလားဒေတာက PC အလုံးမအားတဲ့အချိန်တို့ပါအောင်ဆိုရင်ခဏ PC ဆောင်းနေဆော့ကြည့်မယ်ဆိုဆော့ကြည့်ရအောင်ပြင်နေဆော့ပြသွားဆော့ကြည့်နေဆော့ပြသွားအဲ့ဆို Pro Player Live ကိုဘယ်အချိန်လောက်ပါစပြီးအဲ့လိုဝင်လာလဲ2016ကစဆော့ရဲဆိုတော့2016ထားဆိုတော့2018လောက်ဖြစ်မယ်ထင်တယ်2018 2019အကုန်2018အစအလောက်မှစဝင်လာကျွန်တော်ကားကြောက်တိုင်းစားကြောက်တော့ပုံမှန်ဒီ game ကိုတိုင်းမဲ့ဆော့နေတာပြန်အဲ့လိုငွေချင်းနေရေးလာဝါလာလို့ဆော့နေနောက်ပိုင်းကျတော့အဲ့လို run နေနိုင်ရင်လာပြတင်းအရင် serious ဖြစ်လာအဲ့လိုမျိုးဆိုကိုယ်က run နေ push တယ်အဲ့လို run နေ push ပြီးတော့အဲ့လိုနောက်လူတွေနည်းနည်းတိလာရဲ့အချိန်မှာကျွန်တော်အဲ့လိုမြန်မာနိုင်ငံအသင်းဖြစ်တဲ့ဟိုဟာအသင်းကြီးဖြစ်တဲ့ဟိုဟာ team resolution အဲ့ဆိုအဲ့ဆိုကနေခေါ်ပြီးတော့ကျွန်တော်အဲ့လိုတပွဲဝင်ဆော့ခိုင်းတယ်ဗျာ diamond challenge ပါလားမသိဘူးအဲ့လိုမျိုးဆော့ပြီးတော့အဲ့ရနေပြီးတော့စတာပေါ့နောက်ကြတော့ကျွန်တော်အတင်းနေကိုယ်ဝပြီးတော့ Maven ဆိုပြီးဖြစ်လာတာ။ဟုတ်မေ။အဲ့တော့ဒါလည်းမသိလို့မေးကြည့်ပါဦး။အဲ့လိုတို့တွေကခေါ်တော့အဲ့လိုဘယ်လိုပြောမလဲ။ဟို online မှာအဲ့လို rank များလို့လာခေါ်လာ။ဒါမှမဟုတ်အဲ့လိုအတိအကျလို့လာချိန်တာလား။အဲ့လိုမျိုးဆိုရယ် rank များလို့လာခေါ်တာ။ rank များရဲ့ဆိုအဲ့တော့ကဆို rank များလို့တိတ်မရှိဘူးပြာ။အဲ့ပြီးတော့အဲ့လိုမျိုး rank များရဲ့ဆိုဒီကောင်ကစကေးကောင်းမန်းလက်ကောင်းမန်းဆိုတော့သိရပြာ။အဲ့လိုမျိုးဆိုလာပဲခေါ်လိုက်ရ။အဲ့လိုအခြား personal ဘာမှမသိဘူးတဲ့။ဘာမှမသိဒီ online ဝါတယ်လို့ online ပဲတဲ့။ online ဝါပဲ။ဒီ online ကြည့်ရတယ်ဆိုပြော။ဟော။အဲ့ဒါပဲ။ software ဆို play ဆိုနေလိုက်အဲရပြီဝင်လာပြီ။တော့ကအဲ့လိုအဲ့တော့ဆိုဒါကြီးလည်းအလောင်းမျိုးပြာ play ဆို question mark နဲ့ဘယ်သူ play မလဲဆိုရင်အဲ့လိုလာ software လူတွေကခေါင်းနဲ့အဲ့တက်လာတယ်။အဲ့လိုမျိုး။ဟော app လေး app ဆော့ရရအောင်။ဟော။အဲ့လိုမျိုးပဲအရင်တော့အဲ့ဒီ key income ကိုလာစာတွေပေးလားလာစာကိစ္စတွေပါရင်းညာ Maven ဆော့ဆာရောက်ချင်းတော့မှပေးတာ Team Solution ကကျတော့ကျွန်တော်လူငယ်တွေကြီးပဲဟိုကလောက်ထားဆိုတော့လူငယ်တွေကခိုင်းတာအဲ့ပေါ့အဲ့ online organization Maven ဆိုပြီးရလာတော့လာစာတော့ရတယ်ဒါပေမဲ့လုံးဝမဆိုးစလောက်လေးပဲဗျာတော့ newbie လေးဆိုဗျာအဲ့လိုမျိုးပေါ့အဲ့တော့ဒါ amount တော့မမေးတော့ပါဘူးဒါပေမဲ့အဲ့ဒီလာစာဥမာတဘောသုံးလို့ဆွဲလို့လောက်လားပွင့်ပဲပြောရရင်တော့မလောက်မလားအော်လို့ဆိုကျွန်တော်ကဂိမ်းကျွန်တော်ကအဲ့ organization သွားမယ်ဆိုသူတို့ကန့်မှသွားနေရမှာဗျာကျွန်တော်ကရန်ကုန်တက္ကသိုလ်မှာတက်တာအဆောင်နေရအဲ့ရန်ကုန်ရန်ကုန်တက္ကသိုလ်ဒီ level ဒီ level ရန်ကုန်တက္ကသိုလ်ကအဆောင်နေ computer science အင်းကအင်းကကြောင့်ဟိုကျွန်တော်အဆောင်ထားတာပဲအဆောင်မိုးကြီးဟိုပဲပေးရဗျာအဆောင်မိုးကြီးအတွင်းမိသားအတွင်းမိသားအချိန်မှာကျွန်တော်ကန့်သွားနေရတော့ပဲအင်းကိုလည်းမပြောရဘာလို့လဲဆိုအရင်ဆုပါအင်းကကျွန်တော်အင်းကအရင်အဲ့လိုမျိုးခင်ကြီးသိမကြဘူးမကြဘူးအဲ့လိုမျိုးဆိုဆုမှာဆိုကျွန်တော်ကအဆောင်လာကလည်းသူဟိုဘက်ကိုတွင်းထားရတယ်အဲ့အဲ့ဒါကိုအင်အားတွင်းမိရဗျာဒါပေမဲ့အင်အားပေးမဟုတ်ဖိုးရေဟိုရေဟိုကြောင့်ကန့်ကိုအသွားပြန်လုံးရတာအော်အဲ့ရန်ကုန်တော့ကန့်ပေးမှလဲဆိုတော့ပစုံတော့မှာအော်ဆောင်းကျွတ်တာအဲ့လိုမနေ့ကျရင်ဆောင်းရီထားသွားရေညကျရင်ပြန်အိတ်ရတယ်အဆောင်အဝင်ပြရတာအဆောင်နောက်ပိုင်းနောက်ကျတော့လူမျိုးကြီးအဆင်မပြေဘူးလို့ဘယ်လိုလုပ်ရမလဲဆိုပြီးတော့နောက်ကျတော့အဆောင်မူးကိုပဲတဲ့ပြောလိုက်အဲဟိုပြောသေးရောကျွန်တော်ဒီလိုဂိမ်းပြိုင်ပွဲရှိလို့ပေါ့ training ဝင်ရမယ်ပြိုင်ပွဲကအရင်နင်းနေပြီပေါ့အဆောင်မှာခဏတော့ခွင့်ပေးပါဗျာညာဆိုပြီးတော့ဟိုပါပဲသွားနေရအဲ့ဒီအရင်မသိသေးဘူးပြိုင်ပွဲမှာနိုင်ပြီးတော့အရင်သိရဗာဘယ်ပေးမနေနေရလဲတာဟိအမားဟာဘာပဲကဲယူဘယ်လိုလဲတဲ့လောကအော်ဟာကဲဖြစ်ချင်တော့ကျွန်တော်အတော်အိမ်နေနီးနီးလေးဟောတော်တော်ในนี้เลยตัวเอามาตั้วเราตุ่ยด่าล่ะไม่รู้ครับตุ่ยไล่เดนโนรู้ป่าวตุ่ยไอ้เนี่ยเนาะพี่ว่าอะโลเอโอติชาเปล่าๆพี่แล้วจนดิจ้าวซาโอเลยตะเนตะดันอ่องลงไปบ่จนเอาลงชินาเลยไปลงไปอะโลမျိုးมาเองอ่ะเนเน่เลยไปละขันล่ะเฮ้าบ่มาไม่ซัพพอร์ตดิနောက်ပိုင်းရမှ support လား။ဗျာ support ပေးပြီ။အခုတော့ support ပေးပြီ။အခုတော့တော်တော် support ပေး။အေးအခုကလည်း support ပေးပါ။ဒီလောက်ထိ international မှာပေါ့မဲ့အထီကိုမှ support ပေးတင်နေပြီပေါ့လေတော်တော်နော်။ကအဲ့တော့အလားအရှင်တော့ဒါ pro player live sorry လာတာပေါ့နော်အခု pro အခု justin ရဲ့ pro player မဟုတ်သူကအခုအစ်တက်လာမဲ့ pro player ပဲဆိုပါတော့အခု legend နေ pro player ကြီးကြောင့်တို့ရဲ့အခုရလာမဲ့လာတာကိုလောက်နိုင်လားအခုရလာမဲ့လာတာကတော့လောက်နိုင်တယ်ဘာလို့လဲဆိုတော့အရင်တော့ကျွန်တော်စားခွန်ကတော့အဲ့လို organization တွေကလည်းတိတ်ပြီးတော့နာမည်မကြီးသေးဘူးဘာမစ်ကူ supporter တို့ပါလို့လည်းနည်းနည်းနည်းအောင်ပါပေါ့ဟုတ်တယ်အဲ့လိုမျိုးဆိုတော့ဗျာအဲ့လိုဘယ်လိုလဲ supporter တွေရောပါကျွန်တော်တို့ကတော့ supporter တွေရှိတယ်ဒါပေမဲ့တော်တော့မပေးရဗျာဝင်နေရအောင်တော့ဘာလို့လဲဆိုတော့ခုမှကလေးလေးဗျာဘလောက်ရတဲ့နေမသိဘူးကိုကကိုလည်းမသိဘူးကိုရေးကဂိမ်းဆော့ရရင်ဂျင်းနေပြီဒီလားကလေးပါလဲစိတ်ဝင်စားကလေးကတော့ right အဲ့လိုမျိုးဆိုတော့အဲ့ဒါကြီးလည်းအရန်ကြီးမှုစိုက်တော့ဗျာသိရမလားအဲ့လိုမျိုးအခုနောက်ပိုင်းကျတော့တကွေးကန့်ပါဗျာနေတာပေးရဲကျွေးကျွေးစားရရမယ်စားစားရမယ်ပြီးရအဝတ်တွေပါတွေကတော့ shop ပေးရလူက shop ပေးမယ်ဗျာကျော်ကိုကကို shop ရင်တူပြီးအဲ့ရင်လည်းအဲ့ရမယ်ဗျာအဲ့တော့မသိဘူးဒါတစ်ခုနဲ့တစ်ခုကွာပေါ့ဒါပေမဲ့
ไอ้อะเพียงลาซาဆိုရင်တော့ newbie player တယောက်တော့ဆိုရင်တော့3လောက်ပါတယ်3လောက်တယ်3လောက်ပါတကိုရီစာတော့ဆိုတကိုရီစာတော့3လောက်နဲ့ချင်းချွေချွေတော့ချွေတာမို့ဒီခေကြီးမှာအချွေတာဟုတ်ပါလားအဲချွေတာမှာချွေတာအဲ့လိုအမြင်တည်းကြီးမခဏခဏသွားနေလို့မရဘူး pro player တက်တာတော့ချွေတာဟုတ်ပါချွေတာမှာ UV လေးဆိုရင်နည်းနည်းတော့စဉ်းစားခဏနေ pro player လို့ပေါ့ဒါချွေတာရောက်ပါလားအဲ့ဒါတော့အခုဒါတော့အခု Justin တို့ pro player အကြီး newbie mode တော့ဒါ pro player old pro player လို့ခေါ်မလားတော့ pro player အကြီးထဲမှာပါဝိုင်းပေါ့နော်ဆိုတော့ဒါဆိုရင်ဒါ newbie ထက်တော့ရယူပေါ့နော်ဟုတ်တယ်မလားလာတာလာတာသူတို့တက်တော့ပိုရတေးကြပါပြီဆိုတော့အခုအနေထားမှာတုံးလို့ဆွဲလို့တကိုရီသာလောက်တယ်အခုနေသားဆိုရင်တော့သုံးလို့ဆွဲလို့တကိုရီသာလောက်တယ်ကျွန်တော်မကိုရီသာဟုတ်မကိုရီသာဆိုရင်တော့စဉ်းစားရမယ်မကိုရီသာလို့ပြောရအောင်ပါနကိုရီသာတို့အဲ့လိုကိုအိမ်ဟိုပြန်ဟုတ်တယ်တော့ပြန်ထောက်ပံ့နေတာလို့သူမဟုတ်ကိုကဖုန်းတက်လဲနေတာလို့ဆိုတော့အဲ့လိုမျိုးပြောတာပါအဲ့လိုမျိုးကိုရီသာဆိုကိစ္စဆိုတာအဲ့လိုမျိုးဆိုရင်တော့တော်တော်အချိန်ဆုံးပါပဲကျွန်တော်တော့ဒီဖုန်းလဲတာတော့တော့ဖုန်းလဲနေဖုန်းတက်လို့ချင်းတာဗျအဲ့ဒါဟိုကျွန်တော်မနစ်ကတနေ့လုံးဖမ်းလိုက်ရမနစ်ကတနေ့လုံးကျွန်တော်ပြိုင်ဝဲလည်းနိုင်နေဗျာအဲ့မဲ့ AO ပေးရရလည်းပါပါတယ်အဲ့လိုကိုကကိုအဲ့လိုချင်းချိန်ပြီးတော့သိရမလားကွာဒီမှာအပြင်တော့ရေ၄၅သောင်းကိုကုန်နေရတယ်အတားဝတာဝတာဒီခေတ္တကာလာဈေးလည်းတက်လာပြီဆိုတော့တာလား၄၅သောင်းတော့ကုန်တာပဲနောက်တော့ကောင်းတာတစ်ခုကတော့ကျွန်တော်တို့ pro player ရေကအဲ့လိုတရက်လောက်ဝင်တာတပတ်မှတရက်လောက်ပဲပြင်ထွက်ရတယ်သိရမလားကျန်တဲ့ချိန်ကအကောက်ပါနေတယ်အဲ့ဒါကောင်းတာဆိုတော့အဲ့ဒါကောင်းတယ်ဆိုပေမဲ့ကဲဟင်းမကြိုက်ဘူးဆိုရင်ဖူပန်နိုင်မှာစားရင်ကုန်တာပဲအဲဒီဘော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 ဒါမဲ့အပြင်မထွက်ဖြစ်တော့ပတ်စံအပူမကုန်တော့ဘူးကောင်းတယ်ဆိုတာအဲ့လိုမျိုးဟုတ်ကိုကြောက်တာပေါ့နော်ကိုကြောက်တာတော့ဥစားပေါ့ဟိုနိုင်ငံသားပါပေါ့နိုင်ငံသားကကိုရလည်းနိုင်ငံသားပါပဲတည်းမြန်မာနိုင်ငံနဲ့တိတ်ဟိုမြန်မာနိုင်ငံပရိုပီယာလိုက်နဲ့တိတ်ဆက်ဆက်မရှိဘူးနိုင်ငံသားမှတော့လို့ပရိုတင်းအဲ့တော့ sorry ကယ်လိုရီပါချိန်ကြည့်ရတာတွေ့လားလေအဲ့လိုမျိုးတော့အဲ့လိုမရှိဘူးဒီမြန်မာနိုင်ငံမှာတော့ဘာသာကယ်လိုရီချိန်ကျူးရကြဘူးလေပြီးလည်းပြောနောက်စိတ်နဲ့ပတ်သက်လို့မန်တယ်ကိုချ်လားအဲ့လိုမျိုးဟုတ်တယ်မန်တယ်ကိုချ်လည်းမရှိပါဘူးမြန်မာနိုင်ငံမှာမရှိသေးဘူးအဲ့လိုမြန်မာနိုင်ငံမှာအဲ့လိုဘာအဲ့လိုမျိုးဘာဆာဗစ်လို့ခေါ်မလဲဘာ support တွေရှိလဲအဲ့လိုဘယ်လို player တော့ဆိုအဲ့လိုနေရာထိုင်တာစားတောက်တာနေရာထိုင်တာလည်းဒီတိုင်းပဲဟိုစားတောက်တာလည်းဒီတိုင်းပဲအဆင်ပြေလို့ဆိုတာတော့အတိုင်းရင်းနေရွှေရှင်နေတော့ပေါ့ပါဘောနော်အဲ့လိုဒါတက်လောက်တတာပဲပေါ့အမောအဲ့ဒီဟာရေ wifi support ပေးရယ်အဲ့ဟိုဟိုဟို basically ကတော့အဲ့ဒါပဲဗျာ show organization နေကတစ်ခုနဲ့တစ်ခုကမတူဘူးပေးတော့ဟိုမှာကျွန်တော် fake comma ဆိုရင်ညတော့သူ gym base ဆော့တာလို့ပေါ့အဲ့လိုမျိုးဟာ gym နေပေါ့ gym နေရေကူးကအဲ့ဟိုရေကူးကမပေါ့ gym ပဲအဲ gym support ပေးတာလို့အဲ့လိုမျိုးရှိရဲ့ gym ကြတော့မဆော့မနေတော့တော့မဟုတ်ကိုတက်ခွက်ကိုသားဆော့ဟုတ်တော့ပေါ့ဩအဲ့လိုမျိုး force ပြီးတော့ဩတနည်းကို15မိနစ်20ဆော့ရမယ်တော့မရှိဘူးမရှိဘူးကိုကိုကြိုက်တာကြိုက်ဆော့ကျင်လဲဆိုသွားဆော့ training time နဲ့မညင်ရပြီအာဟုတ်ပြီဟုတ်အဲ့လိုသွားကျင်လဲဆိုကားဝါစီစဉ်ပေးရဗျာအဲ့လိုမျိုးအော်ကားဝါစီစဉ်ပြီဒါဆိုတော့မဆိုးအဲ့ဒါမဆိုးဟုတ်လားအော်ကျင်ကြတော့ဒီဘယ်လိုပြောမလဲတဘွားဟိုဖက်တဘွားဒီဖက်ကဒီ online ကျင်တစ်ခုက fake account မဟုတ်ပါဆောက် organizing တစ်ခုကဒီ control လိုမျိုးရမှာဆိုရင် control မှာရှိတဲ့ကျင်မဟုတ်ဘူးဟိုလိုမျိုးတခြားတဲ့နာသွားတဲ့ကျင်မျိုးအဲ့ပေါ့အဲ့ဒါကျတော့ဒီ fake ဟိုတော့အရင်က fake account လာတော့ fake account ကိုညောင်းဝင်ပြောပြမယ်နော်အဲ့ဟိုဖေကောကတည်းကဂျင်ကသူကပိုင်ပြီးသားဆိုတော့အဲ့ဟိုစမ်းကြောင်းကပထမလမ်းမှာအဲ့ဂျင်ရှိရဗျာသူဂျင်ကိုကျော်ကအလှိုက်မှနေနည်းနည်းဝေးရဗျာဒါပေမဲ့စော့ဂျင်နေဆိုရတယ်ကားစီစဉ်ပေးမယ်အချိုးပိုးလုပ်ပေးမယ်လောက free ဗျာလောက်ပြည့်ချင်တာကိုပြောတော့အဲ့လိုမျိုး support player တွေကို support ပေးတာကြောင့် organization တယောက်နဲ့တယောက်မတူဘူးအဲ့ဒါဝတာနောက်တော့ဥစားပြီးတော့ပေးရ organization တွေရှိရဗျာတည်ရမလားကျွန်တော်မသိရဲ့အရာရောဒါပေမဲ့ကျွန်တော်တို့ဒီ player တန်းချောက်မှာတော့ Falcon ကတော့ကောင်းတော့ support အပေးဆုံးပဲဗျာ။ဟာအပေးဆုံးမှာကိုယ်လည်းကြောက်ဦးတယ်။ဒါကိုယ်လည်းကြောက်တယ် Falcon ကဥစားဘောတော့ boss ဘောင်းနဲ့မခင်ပေမဲ့ Falcon က player တို့ထားတာတော်တော်ကောင်းနေတယ်။ဘာညာကိုကတော့အဲ့ကိစ္စတွေကကြောက်ဦးတယ်။ဟုတ်တယ်ဟုတ်တယ်။အဲ့လိုမျိုးသိရမလား။တัวကြောက်အဲ့လိုဘယ်လိုလဲ။ဒီ e-sport ချစ်လို့အဲကော founder ကဗျာ e-sport ချစ်လို့ဒီ logo ဆိုတဲ့အရာယူစဒီသူလိုချင်တာဘာမှမလိုချင်ဘူးမြတ်ဟောဟုတ်ပြီဆိုတော့သူက player တွေကိုလည်းတော်တော်ကြည့်ရအင်းအဲ့လိုမျိုးဆိုတော့ player ရဲ့ sort ပျော်နေဗျာသိရမလားလူစီမှာနေရသိရမလားဟုတ်โอเคဒါပေမဲ့ပုံမှန်ပြဆိုရင်တော့ဟိုနောက်ထပ်ဟိုအကြောင်း wifi ပေါ့ကျွန်တော်ပြောချင် wifi wifi ရင်တို့ပြီးရင်အဲ့ဘာရှိမလဲဖုန်းလိုရဆိုရင်တော့ဖုန်းစပူပေးမလားမပေးလားအဲ့လေတစ်ခုနဲ့တစ်ခုနဲ့ပဲဆိုင်တော့တယ်ဟုတ်ကဲ့အဲ့လိုကိုဖုန်းနဲ့ကိုဆော်ရတာဒါမှမဟုတ်အဲ့လိုကိုဖုန်းနဲ့ကိုပဲကိုဖုန်းနဲ့ကိုပဲဆော်ပုံမှန်အပြည့်ဆိုရင်တော့ကိုဖုန်းနဲ့ကိုပဲဗျာတော့အဲ့ player ဖုန်းကမမအရင်ဆော်လို့ကလုံးဝအဆင်ပြေဘူးဗျာတကူဖြစ်သွားတာလို့ကြောက်ပွဲဝါတော့ဘာလို့ညာလို့ဆိုရင်တော့ show ကြောက်ရှိရဗျာသိရမလားအဲ့လိုဘယ်လိုလဲ pro player တိုင်းပဲ game ကို you တို့လို့ဆော်နေအဆောင်ကလည်းကြမ်းတယ်ဒါပေမဲ့သူတို့ဖုန်းလေးရကြောက်အဲ့လိုနည်းနည်းထစ်တယ်ဗျာတိရတိရတိုင်းဝါဆော်ဖို့ကြောက်အဆင်မပြေဘူးအဲ့လိုမျိုးဆိုရင်တော့ organization ဘက်ဒီ player လည်းတကယ်အရင်ရှင်းရှိရသူတို့
မြင်နေဆိုရင်အဲ့လိုဖုန်းတွေပါရင်ငှားပြီးတော့ပြီးတော့အဲ့လိုမျိုးရောရှိတယ်။ဟောဒါဆိုမဆိုးပါဘူး။အဲ့တော့ဒါအရင်ကောင်းနေရဇန်ကုန်ဖြစ်တယ်။ဇန်ကောင်းကောင်းနေကုန်ဖြစ်တယ်။အာမိုက်နော်။ဇန်ကောင်းဟာဒါဒီစကားကဘယ်လိုပြောမလဲ။ဒါအောက်ပါလို့တော်တော် motivation ရတဲ့စကားတော့သွားကြ။ဟိုတကားမကြိုးစားပါနဲ့ဆိုရင်နဲ့စေ။မကြိုးစားပါနဲ့ဆိုရင်တော့ညာလည်းအရင်ကောင်းရင်ကုန်ဖြစ်တယ်ဆိုတဲ့စကားတော်တော် motivation ရ။အရင်ကောင်းရင်ကကိုကဒီမှာကိုအကောင်းဆုံးလုပ်ပြနိုင်မယ်လို့လားကိုကလည်းယုံကြည်ရဲ့ကိုဘောချားလူရယုံကြည်ရဆိုရင်ကိုလိုတကယ် basic need ပေါ့လိုအပ်တာရင်ဆိုဖြည့်ဆင်းပေးမှာဗျာဟုတ်ကဲ့ရှင်းနေရအဲ့လိုမျိုးတော့ရှိရဲ့ okay အဲ့တော့ဒါဒီ Justin ဆော့လာတဲ့ဒီ MLB Pro Player Live တဲ့မှာဒါ Justin ဘာ achievement တွေရွာဝါးကြီးလို့ကိုကိုထင်လဲဘာ achievement တွေရပြီလဲပေါ့လေရပြီမိလဲရပြီလဲဆိုကျွန်တော်လိုချင်တဲ့ achievement ကတော့တခုမှမရသေးဘူးဟာကြာစေလို့ရတဲ့အချိန်မှာတခုမှမရသေးဘူးဒါဆိုရင် achievement ကိုတွားနေရလောတဲ့ကိုယ့်ရဲ့စိတ်ထဲကဟိုတိုင်ဝင်းမှာလည်းနိုင်ခဲ့တဲ့ high လည်းရှိရောရှိရဆိုပေမဲ့တကယ် main achievement ကအဲ့တော့ဘာလဲပေါ့လေအဲ့လိုပဲပြောရပါဘောလေဘာဖြစ်ချင်တာလဲကျွန်တော်ကဒီ M series မှာ champion ဖြစ်ချင်တာဗျာ M series ရပြီးရင် NBA ရဝူးရင်နေဗျာကျွန်တော်ဟိုက NBA ရဝူးရင်နေအဲ့လိုကျွန်တော်ကNBA ရဝူးကျင်တယ် MSC ရဝူးကျင်တယ် MC ရဝူးကျင်တယ်ပြီးရင် SEA Games ရွှေရဝူးကျင်တယ်အဲ့လေးခုဗျာအဲဒါရဝူးကျင်နေဆိုတော့ဥစားလဲဒီ sport တစ်ချက်တော့ champion ရဝူးကျင်တာ champion ရဝူးကျင်တယ် champion ရောလဲဆိုအဲ့ဒီမှာကအဲ့လေးပွဲကအကြီးဆုံးပဲအကြီးဆုံးဟုတ်တယ်ဒီ level မှာအဲ့လေးခုလုံးမှာ champion ရရင်ကကိုပြရမလားကိုကအကောင်းဆုံးလုပ်နိုင်ပြီဆိုတာကိုကလည်း confidence ရှိသွားပြီဗျာတင်းတင်းတောင်းတခုချင်းစီတောင်ရဖို့မလွယ်ဘူးနော်လွယ်ဘူးတတော်ရုံမလွယ်ဘူးတခုချင်းစီတောင်ရဖို့အတွက်ကဒါဒီလေးခုမှာတခုရမယ်ဆိုတော့ဒါတော်တော်များများအိမ်မဲ့လို့ပြောလို့ရတယ်တခုရဖို့အတွက်တောင်ပါဒါပြန်ဟုတ်တယ်ကျွန်တော်လည်းတခုမှမရဘူးသိပါဦးဒါပေမဲ့လိုချင်တာကိုပြောပြဒါဟုတ်ပန်းထားပါဗျာโอเค go big go okay ဒါတော့international တွေ့ကြုံလေးတွေလုပ်ပါဦး international တွေ့ကြုံတော့ international သွားဆော့ရွာတော့ဟာကိုယ်ကလည်းနာမည်စနေမရောက်ဘူးမဟုတ်ရောက်ခဲ့ဒါပေမဲ့ဆော့တဲ့တွေ့ကြုံမရှိဘူးကွာ၆လတဲ့တွေ့ကြုံနေရစီရတော့ဆိုတော့သွားဆော့တာပါဆိုတော့ဘာတွေကောင်းတဲ့ချက်တွေတွေ့တယ်ဒါပေမဲ့ဘာတွေတော့ကိုယ်တော့ခက်ခဲလာလဲပေါ့တော့ language လားဒါပေမဲ့ဘာလဲပေါ့တဲ့ပေးတအားလားအမောဒီ international power ပြီဆိုရင်ကဒီဥမာပြ MSC ရော CK ရော MCV ဆိုအဲ့လိုမျိုး power ပြီဆိုရင်နိုင်ငံကိုစားပြုအနေနဲ့ဖြစ်အဲ့လို representative အနေနဲ့သွားပြန်ပြီဆိုလို့ရှိရင်တကယ်ဘာဆိုဘာမှပူစရာမလိုအဲ့လိုတို့ကနေသိစားသိရအစသွားသိလာသိသွားသိလာသိသွားသိလာသိဆိုတာတို့ကားကြိုးပို့ရအကုန်လုံးပေးပြီးသားဗျာအဲ့မှာဒီကလေရင်ထွက်သွားတာနဲ့ဟိုလေသိရောက်တာတို့ကလာကြိုးပြီးလာကြိုးမဲ့ကားနဲ့ဟိုတယ်ကိုပို့ဟိုတယ်ကလည်း5 star ပဲဗျာโอเค5 star မှာလည်းအဲ့တော့မှာ3နှစ်ကြိုးရအဲ့လိုမနက်နေ့လည်းညမနက်နေ့လည်းညအော်မနက်နေ့ညဘူဖေးနေ့လည်းညမှာဘူဖေးပါဟာရှာတာလို့ပေါ့ဘိုက်တယ်အဲ့လိုမျိုးဆိုတော့လောက free ပဲဗျာအဝေးဆိုလည်းတနေ့ကို10တယ်လားတနေ့ကိုဘယ်နဲ့ထဲလဲမသိဘူးရှော့ပေးရပါရှော့ပေးမသိပါဘူးလားအားရအင်ဂျင်မှလို့မဟုတ်ဒိုဘီအာဒိုဘီအာပါဝါရဲ့လက်ဆောင်နေပေးရတော့ပါဘူးအဲ့လိုမျိုးအာအင်းအင်းဘာဝ give box စီဟို language ရှင်တဲ့ကြတော့ကိုတို့အတင်းမှာ manager ဖြစ်ဖြစ်တယောက်ယောက်ကအင်္ဂလိပ်စကားကောင်းပြောတတ်တယ်ဆိုရင်အဆင်ပြေတယ်တူတော့ discord တဲ့မှာဖြစ်ဖြစ်အဲ့လိုမျိုးသူတို့အကြီးပိုင်းနဲ့ပဲပြောပြီးတော့အဲ့ manager translate ပေးဗျ player တွေအဲ့လောက်နားလဲစရာမလိုသူတို့ game ပဲဆော့ပွဲပေးချင်းဆော့ရမယ်ဆိုတော့သိရင်အဲ့လိုဝင်ဟိုင်းလိုက်ရပြီမန်နေဟိုကလိုအပ်တဲ့ဆိုရင်မန်နေဂျာကိုပဲပြောလိုက်မယ်ဟာမဲ့အင်္ဂလိပ်စာအဲ့လိုသွားတဲ့လူတွေမှာအင်္ဂလိပ်စာအဆင်မပြေဘူးဆိုရင်တော့နည်းနည်းတော့အခက်အခဲဖြစ်နိုင်တယ်ပေါ့ဗျာသိရမလားအဲ့လိုခက်တယ်မန်နေဂျာပါတာပဲဆိုဟုတ်ကဲ့အဲ့သွားတဲ့တည်းမှာမန်နေဂျာကအစားအင်္ဂလိပ်စကားဩမန်နေဂျာပါအဆင်မပြေဘူးဆိုရင်တော့တိုင်ပတ်နိုင်တယ်နည်းနည်းတိုင်ပတ်နိုင်တယ်အဲ့အင်္ဂလိပ်စကားပြောတဲ့တယောက်လောက်ရှိရင်ကိုအဆင်တယောက်လောက်ရှိရင်ပလေယာတွေကမဟုတ်ပဲနဲ့ဩပလေယာတွေကဟုတ်အောက်လဲဆိုပလေယာကဂိမ်းမဲ့ဖိုကပ်ဟုတ်တော့ဒါဂျက်စင်ပြောသလိုဂိမ်းချဲရင်အကုန်အဆင်ပြေဆိုတော့အကွက်တော့သွားကြတယ်ဟုတ်တယ်ဂိမ်းချဲရင်အကုန်ဂိမ်းချဲအစားတဲ့မြန်မာနိုင်ငံကနေရာထိုင်ရတယ်မြန်မာနိုင်ငံရဲ့ service အလျောက်အဆင်ပြေသလို international ရောက်သွားတော့ပို့ပြီးတော့ပို့ရအောင်ပြေသေးတယ်ဟုတ်တယ်ဟုတ်တယ်ပြီးတော့နောက်တစ်ခုကအဲ့ fan ကဆက်သချင်းကတော့ဟိုဟာ fan အပိဖန်ရှိမှာမဟုတ်သိရမှာအခြားကအာရှနိုင်ငံနေနဲ့တွေ့ရင်ပူဆိုးတယ်သူတို့ဒါကအာရှနိုင်ငံမှာကျတော့ဂျုံရဲ့သုံးပုံနှစ်ပုံလောက်ကသူတို့နိုင်ငံသူတို့နိုင်ငံအဲ့လိုမျိုးဆိုတော့အဲ့ရအတွက်ကတော့အာရှနိုင်ငံနဲ့တွေ့ရင်တော့ pressure ကြီးရှိရဗျာ stage pressure ကြီးဒါတိုင်းပုံမှန်အဖြစ်ဆိုရင်တော့ဆက်သချင်းဆိုရင်လည်းရှိတော့တယ်ဒါပေမဲ့နောက်ပိုင်းကိုကကျန်းတယ်ဆိုရင်ကဖြစ်လာလိမ့်မယ်အာအဖန်ရလာလိမ့်ရလာလိမ့်မယ်အဲ့လိုမျိုးပေါ့အဓိကကျန်းရင်ဖြစ်တယ်ကျန်းရင်ဖြစ်တယ်ဟိုအဲကျန်းတဲ့ကိစ္စကဆောင်းအောင်ကြိုက်နော်
probably อ่ะไม่ลุกไปออกอ่ะคนเนี่ยจ้ะลงอ่ะโหคนเนี่ยไลน์เนี่ยจ้ะตะช้าสิจ้ะไม่บอกเดี๋ยวนี้ก็โหเลยเราออลเวย์อ่ะโหนี่หมดตะเกียอะคุมาซ่าลงเลยส่วนเนี่ยไม่ยินได้อูเมียนมาနိုင်ငံมาส่วนပြောอ่ะฉิ่งนี่บาริญญาไม่ยินได้ตะเกียไม่ยินได้だแม้จรบอกกินน่ะไอ้โหช้าได้ยောက်เนี่ยอ่ะเปียได้มั้ยไอ้โหลงอ่ะเลยโกอ่ะเดียวขี้ตลอดยောက်นี่พี่ส่วนเนาะเสร็จท่องแจ้งออกลงပြီးတော့เสร็จชอบเต็มเลยป่ะเสร็จชอบดูยะเลยป่ะยะเลยပြောเต็มเลยเราပြောอูเปียยะเลยรู้ပြောนะเสร็จชอบดูยะเลยโอเคโอเคဆော့တက်စင်မောအဲ့လိုနိုင်ငံသားကတော့နိုင်ငံသားအသင်းတွေကတော့ပြီးဆော့ဖို့အတွက်အိမ်မက်တွေပါညာရှိလာအဲအဲ့လိုအိမ်မက်ဆိုတာထက်ကျွန်တော်ကအဲ့ကျွန်တော်လိုချင်တဲ့အချိမတ်တွေရရဆိုရင်အဆင်ပြေရဗျာအဲ့လိုနိုင်ငံသားတော့ဆော့ဆော့ရမရရဆော့ထက်အဲ့လိုမျိုးပေါ့တော့ဝစီစဉ်ရလဲရှိရရှိပါတယ်ရှိအမောကျတော့နိုင်ငံသားတော့အဲ့လိုဟာတာတွေပါညာမရှိဘူးလားဟာတာတော့ပေါက်ကဲအဲ့ဒါခက်ခဲခဲ့တဲ့ခက်ခဲလို့တဲ့မလားအဲ့လိုမျိုးပါတခုခုပြေပေါ့ခက်ခဲခဲ့တဲ့အရာတို့ပါတို့ညာတို့ခက်ခဲခဲ့တဲ့အရာတော့မရှိပါဘူးအဲ့လိုတော့ဒါတော့အစီအစဉ်ချုံးဝဲလမ်းကြောင်းတခုခုခက်ခဲနေပေါက်ကဲရတွေ့ရမရှိဘူးလားဟောဘလိုမျိုးတော့ရှိရဗျာဘလိုမျိုးလဲဆိုတော့ဟာလီရရဲ့သူတို့နဲ့အဲ့လိုနားလည်မှုတွေလွဲပြီးတော့ကိုကအဲ့လို disk သူတို့ information ပေးတဲ့ဟာတွေမကြည့်မိတာတို့အဲ့လိုမျိုးကြီးကြောက်အတွင်းဆော့တဲ့ခါလားမင်းကဒါနိုင်ငံသားနဲ့တွေ့ဆော်တဲ့အခါကိုပြောချင်တာလားမဟုတ်မဟုတ်ဟိုလိုပြန်ပွဲပဲဆော့ရုံပဲဗျာပြန်ပွဲဆော့ရုံပဲဆိုဥမာသူတို့ကကောတိုင်းကဘယ်လောက်ခေါ်ထားတာကောတိုင်းဆိုတာဘာကောတိုင်းဆိုတာဗျာပြန်ပွဲက16နာရီဆော့ရမယ်ဆိုသူတို့ကကောတိုင်းက30လောက်ခေါ်တယ်ဗျာအညူကိုသွားဖို့ပြင်ဆင်ဖို့ပြီးဟိုမှာကြိုပြီးတော့စတန်ဘိုင်းဟောအဲ့လိုကောတိုင်းခေါ်တာအဲ့လိုမျိုးလေးကိုသူတို့ကကောတိုင်းကိုအဲ့လိုရွှေ့ကျင်တဲ့အချိန်တွေရွှေ့တာရှိတယ်ဗျာဒါခါကျစော်ကြီးတွေခေါ်တာဗျာမနက်အဲ့လို player ကမထချင်ဘူးထလည်းမထနိုင်ဘူးလေညာဆော့တာဆိုအဲ့လိုမျိုးဆိုရင်အမှအဲ့လိုไอ้เป็ดน่ะไอ้เนี่ยตรัวเจ้าดีปวยด้วยอารมณ์ตะคูลงด้วยอสินเปียวสอตรัวอ่ะโลโลเฉยว่า manage ขึ้นมาเลยอ่ะทีอ่ะล่ะเลยตรัวก็น้าเลยได้มั้ยได้มั้ยอักขะเค้สอว่าไอ้หลุมမျိုးเปียวทีตรัวตรีตะเกะๆไอ้อันโฟสอตรัวสอปวยเนี่ยด๊าวช่องเปียวเจ้าทีนี้ตั้วပြီးတော့สแตมป์ใหม่เนี่ย7นาทีสแตมป์ใหม่เนี่ย3นาทีกว่าลงมาสอดเลยสอပြီးလို့ปวยปีว่าเลยสอบัสออฟไฟท์นี่สอว่าสอปวยปีว่าเลยสอ6นาที9นาทีแล้วဖြစ်ไปเปียอะมาပြန်နေဆိုရင်7နာရီလောက်ဖြစ်သွားတယ်7နာရီအမှညစာစာရေမိုးချိုး9နာရီ10နာရီဖြစ်သွားပြီဗျာကျွန်တော်တို့က train ရအဲ့လိုမရှိဘူးဗျာသူပြန်ထပ် train သေးရလား train ရတယ်ဘာလို့လဲဆိုတော့နိုင်သွားပြီဆိုရင်နောက်နေ့ထပ်ဆော့မှာဟုတ်တယ်လေတော့လေလိုသွားမှာဆိုပွဲရရမ်းများတယ်ဗျာအဲ့လေဟုတ်တယ်တော့ဒီနေ့ညတော့စိန်နိုင်လောက်အိမ်ပြေရဥစားပြီးသွားပြီအဲ့ဒါမနေ့ပြန်နေ့လေ3နာရီလောက်ထပ်ဆော့ရတယ်မလားဒီတော့နိုင်နေဆိုရင်လေဟုတ်တယ်အဲ့ဂျာထဲမှာထပ် train ဝင်သေးရ train ဝင်ရတယ် player တွေ train ဝင်ရတာအော်ဟဲ့ဟဲ့ဟဲ့နည်းနည်း warm up ပုံစံပဲဗျာဒါမှမဟုတ်လေtrainer ဆိုရင်ပဲဘယ်လိုပြောမလဲကိုကဘယ်အသင်းနဲ့တွေ့မလဲဆိုကြိုပြီးတော့ expert ထားရတယ်ဗျာပြီးတော့အဲ့အသင်းနှစ်အဲ့တော့ပွဲကြည့်လို့ရတယ်ကျွန်တော်တို့ဘယ်အသင်းနဲ့တွေ့မလဲဆိုကျွန်တော်တို့ကဆော့ဆော့ပြီးသွားရတယ်ဒါပေမဲ့နောက်ကျတော့ပြီးသွားရဆိုရင်အသင်းကကြိုဆောင်နေရဗျာဘယ်လိုမျိုးဆိုအဲ့ဘယ်အသင်းနဲ့တွေ့မလဲဆိုတော့သိသွားပြီသိသွားတော့အဲ့အသင်းမှာအဲ့အသင်းအကြောင်းနဲ့ strategy တွေပါ strategy discuss လို့နေ့ညရဲ့အဲ့လိုမနက်ဆော့ဆော့လောက်ထားပြီးတော့၈နာရီ၉နာရီလောက်ထားပြီးတော့အဲ့လို scrim နေဆော့ပြီးနည်းနည်းအဲ့အတွက် prepare လုပ်ပေါ့ပြီးရင်စနစ်လောက်တပွဲလောက်ပဲဆော့လို့ရပါတယ်စမန်းတပွဲလောက်ဆော့ပြီးသွားရင်အဲ့စနစ်လောက်ဆိုပြန်သွားအဲ့လိုမျိုးဆိုအရန်ပင်မန်းနေဗျာအဲ့လို lower စင်သွားရင်ဆိုဘို့စင်လို့ဆင်လို့ဆင်ရမှာစိတ်မိစိတ်ဝင်နေဆော့ဆော့စမန်းလေးမျိုးတော့အဲ့လိုပြီးတော့ best of fight တွေဗျာဆိုတော့ကျွန်တော်တို့သွားလိုက်တယ် game fight တွေသွားတာအဲ့လိုမျိုးဆိုတဝါဆော့တာရောဝါတန်မလာဝေးတဲ့တောင်းတော့အဲ့လိုအရန်ကျွတ်တယ်အဲ့လိုမျိုးဆိုအဲ့အဲ့လို mentally ရော physically ရောအရန်ပင်မန်းနေတာအဲ့ဝဲဝဲไอ้ไอ้ก็ไปหมดแล้วสักทีนึกว่าเราจะชงได้ดูว่าสึกอ่ะเซมดาวอ่ะเนาะไอ้ตลอดดาวอ่ะดังแม้แหละอ่ะหมดไอ้หลุมนี้ชงเหยียดถั่วไปเลยเสียแล้วว่ะไอ้เนี่ยว่าซะชงกันอ่ะชงว่ะชงเหยียดเนาะชงเหยียดเนาะนานออกซอกป่ะอ้าวดูนี่3ดีไม่เซอนดีไม่ชงได้อยู่เลยดาวอ่ะดาวอ่ะดาวบัสออฟไฟก็เนาะนึกว่าส่วนแม้มันเดลี่อ่ะไอ้เนี่ยเนาะเบรกออฟเบรกเนี่ยเราไอ้ชงว่ะบวยชื่อ2 1เนี่ยเปลี่ยนชงว่ะเอ็กซานิโอเนี่ยบวยล่างเลยฮะล่ะဒီပွဲရရှိတဲ့ပွဲအခုလိုင်းမကြည့်နိုင်ဘူး။ဘေးဝင်နိုင်ပါရဲ့ဗျာ။တပွဲရှုံးသွား။အဲ့လိုဟိုဘက်တပွဲရှုံးသွားရောနိုင်ရှုံးအတိတ်အတိတ်။အဲ့လိုမျိုးဆိုတော့ကျွန်တော်ဘယ်လိုပြောလဲဆိုတော့ဘတ်ဆော့ဝမ်းပဲဆိုတော့အားဖြစ်ဘူး။ငါတို့ဘတ်ဆော့ဝမ်းပဲဆိုတော့ဘတ်ဆော့ဝမ်းပဲဆိုတော့ငါတို့ရှုံးရှုံးနိုင်တယ်ငါတို့ဘတ်ဆော့ဝမ်းကိုတေချာကျုံအဲ့ဒါဟုတ်လား။ဟုတ်လား။ငါတို့အတွက် no chance ပဲကွာ။နောက်အောက်မှာဟိုအိမ်ပြန်ရလေးပဲရှိတော့အဲ့လိုမျိုးဆိုတော့အဲ့ဒီဟာကိုမကြည့်ဘဲအဲ့ဘာမှမတွေ့နဲ့အိမ်ပြန်ရတာမပြန်ရတာမင်းမဆိုင်ဘူးဗျာ။ဒီအဲ့လိုမျိုးကျုံဆော့ရဆော့ဆိုပြီးအဲ့လိုမျိုးပဲဆော့ရင်းနဲ့ไอ้วอร์ราไนวาวะอะไรเหมือนกันโหไปโซเซเวอร์ซอเนเอ็กซ์พีเอ็นอ๋อบลูบลูนี่แหละอะละอะอมยาอินเตอร์เนชั่นแนลก็ไม่ซ่อไม่ซ่อหูล่ะเราแกรนด์ไฟนอลไม่ยอมหูแกรนด์ไฟนอลมาနိုင်ငံมาတော့มาနိုင်ငံมาလေးไปโซเซเวอร์ซอช้าว่ะเนี่ยบารู้แล้วซอบลูပြောมั้ย
တကယ်တကယ်ပွဲအကြီးဆိုရင်တော့ Battle 7လုံးတဲ့နေဗျာဒါပေမဲ့ပုံမှန် online ကပွဲအလုံးစုံ Battle 5လောက်ပဲကောင်းမယ်တော့တပွဲတော့ဆော့ဘူးတဲ့ MIC ကပွဲ Battle 7 offline ညာဒါပေမဲ့ဘယ်လောက်နဲ့ပြီးသွားလဲ4-1 လာမနေဘူး4-1 9ဝဲဆော့လာတော့ဟုတ်ဒါပေမဲ့လေဗျာအလုံးမမိုက်ဘူးဗျာဒီမှာ Battle 7G ကကြတော့ဒီ UK မှာဒီ MPL Graphite နဲ့တော့ Battle 5ပဲသွားတာအားကိုရေးကြ Battle 7 Battle 7ရဲ့ဆော့ပါမနော်ဟုတ်တယ် Game 7ကိုသွားတော့ကျုပ်ပြီတော်တော်ကျုပ်ပြီအားဂျားထဲမှာအနားတော့အနားကဟုတ်လားကိုရေးဒီဘက်က live stream ကြည့်ရလူနေတယ်ပေါ့ live stream ကြည့်ရလူနေနေကတော့ဂျားထဲမှာဖြတ်တော့နားရတယ်ကွာနားပေမဲ့ဒါအဲ့ဒီအချိန်မှာ player တွေကနောက်ထပ်ဟို local ဝင်ဖို့ပဲပြင်နေတာဒါကောပြင်မှာသွားပြီးတော့ဟို relax ချိန်ရလားအော်အဲ့ဒါလေအခက်ခဲပဲဘလို့အခက်ခဲလဲဆိုတော့ဗျာကျွန်တော်ကတပွဲပြီးတပွဲပြီးသွားရင်ဗျာနည်းနည်းအဲ့လို smoke ပြီးရောစကားပြောတာဟိုအတင်းလိုက်ဗျာအဲ့လိုမျိုးအချိန်ရှိရတယ်သူတို့ကနောက်က7မိနစ်လောက်လိုချင်တယ်ဗျာဒါပေမဲ့သူကရောအဲ့9မိနစ်လောက်ပေး9မိနစ်လောက်ကမှအဲ့3 4မိနစ်ခွဲလောက်ဆိုလာပြီးတော့လာပြီးတော့စောင့်နေလာခေါ်ရဲလို့ကအော်လာတော့ဘာကြာလာတိုင်းထိုင်စောင့်တယ်ထိုင်ပြီးရကြည့်ရင်သိရမလားအဲ့လိုမျိုးကြီးဗျာလောကကိုရဲ့ AC ဒီမှာ discuss လုပ်နေတာဝဲငါတို့ဘလို့ကြုံရပဲဘလို့ဟိုအဖြစ်ကြပါအဲ့လိုမျိုးချက်မှာသူတို့ကကြောင့်အဲ့လိုမျိုးကြီးလာပြီးဆောက်အရန်လောရဗျာတဲ့သူတို့ကလည်းဟို live မှာကြောင့်အရန်ကြာတယ်ဆိုတော့ live မှာတော့မိနစ်30လောက်ကြာပြီးပဲဆောက်ပါတော့တင်းနဲ့ပိုက်နေလားမသိရဘူးဒါပေမဲ့ player တွေကကြောင့်အဲ့ဒီအချိန်ကခဏလေးပဲဆိုတော့ကျွန်တော်အမှ discuss လောက9မိနစ်10မိနစ်လောက်တော့ရတယ်ဗျာဒါပေမဲ့အဲ့လိုပြီးစင်မို့သူတို့ကအတင်းပြန်တင်ပြီးတော့ပြီးလဲပြီးတော့ဒီလိုမျိုး technical error တို့ server ဥစားဒီ lobby join နာပါကြောင့်ပြပါတယ်ကြာတာနဲ့ဟုတ်တယ်ပြီးတော့ကျွန်တော်လုံးဝဟိုဖြစ်သွားတဲ့ပွဲတစ်ပွဲတော့ရှိရယ်ဘာလဲဆိုတော့အဲ့ဟိုဟာ M5 M4 မှာအာဂျူနဲ့ Game 1တော့ဆိုရင်ဗျာကျွန်တော်တို့အဲ့လိုဘယ်လိုလဲတယောက်နဲ့တယောက် mic error ဗျာဟာအဲ့ error ဖြစ်နေအောင်ကျွန်တော်တို့ကသူတို့ပြန်ပြန်ခိုင်းဖို့ပြောရယ်ဗျာဒီဒါပေမဲ့သူတို့ကကြတော့အချိန်ကနည်းနည်းအရှိမဆွဲတာကြာသွားဗျာဒီမှာအချိန်ကြီးကဆွဲတာကြာသွားတော့ထပ်ပြီးတော့ပြင်တာတွေပါ remix လို့လုပ်ကြတော့အမ်မလို့ချင်ဘူးပြည်ဒါမဲ့ဗျာကျွန်တော်တို့တော့ကကြောအဲ့အတမပါပဲဆိုတော့ဂိမ်းတစ်ပွဲနှစ်နာရယ်ဗျာဟုတ်ဒါမဲ့သူတို့ကကြောအဲ့လိုမျိုးမဟုတ်အဲ့မှာကျွန်တော်ပြန်တန်တက်သေးဩဒါမဲ့သူတို့လို့တာသူတို့ဘက်အမှန်ဆိုတော့ဗျာသူတို့ဘက်အမှန်ဆိုတော့သူတို့ဟိုမှာ contract ထိုးထားပြီးသားဗျာကျွန်တော်ဟာနောက်ဆုံးမဖြစ်မနေဆော့ဆိုရင်ဆော့ရမယ်ဆိုတဲ့ဟာပါပြီးသားဟာအဲ့လိုမျိုးဆိုအဲ့ဂိမ်း1ကြီးကသူတို့ကအဲ့လိုတော့နင်းနေရောအဆင်မပြေဘူးဗျာသိရမလားအဲ့လိုဘယ်လိုလဲတယောက်နဲ့တယောက်စကားပြောလို့မရအောင်အတမ်းကြောက်ဟာအဲ့ဟက်ဖုန်းကအတမ်းကြောက်ရာအဲ့လိုမျိုးဆိုအဲ့ဂိမ်း1ကတော့ကျွန်တော်အမှသူတို့ကလည်းအသေးစားဟိုင်းတာစားပြီးတော့တော်တော်ဆိုတော့စိတ်တူသွားတာအဲ့ဒီတိုင်းနဲ့ဆော့လိုက်တဲ့အစီအပြေလို့တဲ့အဲ့လိုမျိုးကြီးပြောရတယ်တင်ရမယ်ဆိုနည်းနည်းလေးအောင်ပြေနည်းနည်းလေးအောင် pause ပြီးတော့ pause ပြီးလို့ခဏလေးပဲကွာဂိမ်းနေမှရောက်နေပြီလားဂိမ်းနေရောက် drop it တွေပြီးသွားလို့အော်အစားရနေတယ်ပြီးတော့ပြတ်သွားတာလားမသိဘူးအဲ့ဟိုမရဘူးတဲ့ဘာဖြစ်တယ်ညာဖြစ်တယ်နေဆိုပြီးတော့အဲ Discord ကပြောလာတော့တခြားအဲ့လိုမျိုး Discord line ရသွားလာတခြားဟို channel line တွေကနေ channel line တွေနဲ့ချိန်တာဟုတ်တယ်အားဆိုဖူမိုက်တာပြီးတော့ pin ဆိုလဲ network pin နဲ့ပဲ network pin နဲ့ဟုတ်လားအဲ့လို network pin ဆိုတာ wifi data တွေဖွင့်ရမလို့ဗျအဲ့ကြိုးထိုးလိုက်တာနဲ့သူက 1m0m ဖြစ်သွားမိုက်လိုက်အဲ့ phone ရောလို့ကြိုးအဲ့လို network ကြိုးထိုးလို့ရလားဟုတ်သူတို့ကအမှထိုးရမှာတိတောင်မတိခဲ့အဲ့လိုဗျပြီးတော့ pin phone ကလည်းသူတို့ pin ရဲ့ phone များအာအဲ့ပြီးတော့နောက်ထပ်တစ်ခုရှိရအင်တာနက်ရှယ်တော့ဆောင်မယ်ဆိုရင်တို့က pro ဒီဘက်နေနဲ့တိုးပါဟုတ်ရင် pro max တို့ထွက်တယ် pro max တွေမပေးဘူးဗျာဒီမှာ phone ကအသေးပဲရမှာ pro တွေပဲရမှာအော် pro ဟော size တွေပဲရမှာဟော iPhone ဆိုရင်ကျွန်တော်ဆော့တာ pro max ကပိုတာလို့လား pro max ပိုတာဆိုတော့တို့မှာ pro ပဲသုံးပေးကြပေးတယ်အဘာလို့လဲမသိဘူး pro max တက်ပလက်တွေနဲ့မရတော့သိတယ်ဟုတ်တယ်တက်ပလက်ကိစ္စတော့သိတယ် pro max နဲ့ဆော့သားချင်းတဲ့လူကြောင့်နည်းနည်း screen ကျင်းအောင်တော့နည်းနည်းတော့အမျိုးဖြစ်တယ်ဗျအဲ့လိုမျိုးဆိုတော့ဘာပဲပြရတာတလူပဲမလားကိုလည်း promise ကပွင့်နေမြဲတခါမှမကင်ဘူးတော့ဟုတ်တယ်ဟုတ်တယ်ပြရတယ် promise ထဲမှာဒီမြေဝပုံမကျဲဝပါဘူးမကျဲဘူးမကျဲဘူးတူတူပဲတူတူ iPad ကပွင့်ကျဲတယ်ဟုတ်တယ် iPad ကပွင့်ကျဲအဲ့ကျဲတယ်တိမမြင်ရတာဟုတ်တယ်ဟုတ်အဲ့ iPad တည်းဟုတ်တယ်အဲ့လိုမျိုးအဲ့ promise ပြို့ကကြောင့်ကျွန်တော်ကကြောင့် promise နဲ့ဆုံနေရဆိုအဲ့ pro ကြောင့်နည်းနည်းတော့အခက်ခဲဖြစ်တယ်ဗျအဲ့မဲ့လည်းအစိမ်ပြေအောင်တော့ဆုံးရအောင်အဲ့ရအခက်ခဲလည်းရှိတယ်ဟောဒီအခက်ခဲလည်းရှိအော်မား iPhone ပဲသုံးပေးရ iPhone ပဲပေးတာပေါ့ဒါမှမဟုတ်နောက်ပိုင်း sponsor phone sponsor ဆိုတော့အဲ့ဒီ phone နဲ့ဆောက်ရတယ်အခု MBA Indo ဆိုရင် Samsung sponsor ဖြစ်တယ်ဆိုတော့ Samsung phone တွေနဲ့ဆောက်ရပို့တော့ဘာလဲမသိဘူးဟိုစားလေးဗာ gaming phone တစ်ခုနဲ့တွေ့လိုက်ပါသေးတယ်မေ့သွားပြန်ပြီထောက်ရတော့အေးပစာချင်းမှာပဲတက်တော့ရပြီဒီမြန်မာနိုင်ငံတူလားဟုတ်မှုလေနိုင်ငံခြားကလေ ROG နဲ့တွေ့လိုက်တယ်အဲ့တော့ဖုန်းလေးနောက်မှာအဲ့ဒါမိတုံနဲ့လင်းသူတို့ sponsor ဖြစ်ရင်တော့ sponsor ဖုန်းနဲ့ဆော့ရအောင်ပေါ့လေအဲ့ပေါ့အဲ့လိုဆိုကိုကဘာဖုန်းလာဆော့တဲ့
ဖို့ဆော့တက်ရင်ပိုပြီးစင်ပြီး Pro player ကဘာဖုန်းလဲလားဆော့တက်တဲ့အစီအစဉ်ရှိတယ်ရနော်အေးနော်အဲ့အဲ့ကွဲကတော့တော့ဆိုးတယ်ဟုတ်တယ်ချိုးကတော့လည်းဒီဖုန်းနဲ့ဒီလိုဖုန်းလေးနဲ့ပဲဆော့ဖုန်းအသေးဆိုအသေးနဲ့ပဲဆော့တက်တာအကြီးဆုံးမဆော့တက်တော့ဆိုတာရှိရဗျာတည်ရမလားအေးဟိုရှိပါဘောသူတို့လက်ကွက်ကတချို့တွေကကြောက်ချင်းနေလေဟုတ်တယ်ဟုတ်တယ်ပြီးတော့ချိုးကြောက်လည်းရှိသေးတယ်လက်သေးအရှိထားတယ်လက်သေးငါလည်းမစောတတ်တော့ဘူးမရှိအဲ့လိုကြီးရအစီရပူဆိုတာမဟုတ်လားအစီရစကရင်းနဲ့သွားထောက်မယ်ရောကို့အယူနဲ့ဘာကို့ပြည်နဲ့ကို့ပေါ့အဲ့လိုမျိုးပဲအဲ့လိုမျိုးအများကြီးပဲဒီတိုင်းပြေဝမီမောင်မစောတတ်တာတော့ပြီးရင်ဖုန်းကနည်းနည်းထစ်နေမစောတတ်တာအဲ့လိုမျိုးကြီးဗျာဒီထစ်နေတော့တိတ်မစောတတ်ကြပါဘူးအဲ့လိုမျိုးကြီးအများကြီးပဲဗျာသိမလား condition တွေပြောင်းနေတောင်မတူဘူးပေါ့ပွဲရဘောမှာတခါနှခါလောက်ပဲဆော့ဘူးလားဆိုပွဲဆိုတာလည်းဒါဟိုအပြော်တက်ဆော့တဲ့ပွဲပါဆိုတော့နည်းလူဘိန်းမေးခွန်းလေးပဲမေးလိုက်ပါဦးအဲ့နှစ်ချက်တရားလေအဲ့လိုဘေးအဲ့ဒါဘောဟိုဥစားဒိုတာမဆိုကွာအဲ့လိုမျိုးမှန်ပေါင်းချောင်လိုမျိုးရဲထဲတာလေဘူဘူရဲထဲတာလားဟိုမိုဘိုင်းလေဂျန်ကြောင့်အဲ့လိုထဲတာဘူလေးထဲတာမရှိဘူးသူအပြင်းထုတ်တာလေအပြင်းထုတ်တာတော့အဲ့ဒီပြေးတက်တွေအော်တဲ့အတန်နေအဲ့ဒီကက်စတာအတန်နေကဒီတဲ့ဒီစိတ်မရှုပ်လားဓာတ်တွေဝင်ဘူးလားဝင်တော့ဝင်နေနည်းနည်းပဲနည်းနည်းပဲလားနည်းနည်းပဲဟုတ်တော့တာနည်းနည်းပဲဒါပေမဲ့အောက်ကနေပြီးတော့အဲ့လိုဒေးရဆိုတဲ့တာအရန်ကြည်ဆိုရင်တော့ကြားရတယ်အဲ့တတော်လုံနေဆိုတဲ့ဘောပေါ့အဲ့ဒီနဲ့ကျတော့တတော်ကြီးလုံနေဗျာ။အော်။အဲ့အောက်ကအရန်ကျယ်လို့ဗျာ။ကစားတန်းဆိုလည်းကြားတော့ကြားရဲ့လုံးဝတင်းသေးလေးပဲဗျာ။တင်းမတဲခွဲဘူး။မတဲခွဲဘူး။ဟင်။အဲ့လိုမျိုးသူတို့ကဘာလို့လဲဆိုတော့အဲ့ဓာတွေကအဓိကပဲတင်းမသူတို့ကအဲ့ဓာတွေကို perfect ဖြစ်အောင်လုပ်ထားမှ။အဲ့ဒါပဲ။ဟာကြောင့်ကိုရဲ့နှစ်ချက်ကဘယ်လောက်ပဲဖြစ်ဖြစ်ကိုရဲ့သုံးလေးနှစ်ချက်ကဟိုအောက်ကခွေးဟောင်းတော့ကြားရတယ်လေ။ဟိုတိုက်ကခွေးဟောင်းတော့ကြားဆိုတော့အဲ့ကြောင့်အဲ့ဒါကြီးဆိုရင်အဲ့လိုဝိုးဖြစ်နေမှာပဲလို့သိရမှာ။အောက်ကကဟိုကိုရဲ့ဒီ player ရဲ့ sorry ကစားဒီအောက်က viewer တွေရဲ့ viewer ဆိုတာဒီအောက်ကပြိတက်တွေရဲ့အတန်ကိုမကြားရင်ပဲအောက်က on နေတဲ့ပုံကြီးကြားရတော့မြင်ရတော့ဆောင်းအကျေမှာလို့ဒါပေမဲ့ဒီနောက်ဆောင်းဝင်ဝိုးဆိုပြီးတော့ရန်ကျေအဲ့ဒါနည်းကတော်တော်လုံနေတော့တော့ကြားရနော်လုံနေလို့ဘယ်လိုမျိုးရရှိရဲ့အဲ့တော့ရှိုးပင်းနေပါရီထောက်တော့အဆင်ပြေခဲ့ရှိုးပင်းနေပါရီမထောက်အောင်လားထွက်ချင်တော့ပါဘူးဗျာအဲ့တော့ဆိုရင်ကျွန်တော်တို့ကရှုံးပြီးတော့ကျွန်တော်တို့ကတရက်နှစ်ရက်လောက်တော့ချင်ရပြီ IMC တော့ထွက်လိုက် M4 တော့ရောမထွက်လိုက်ဘူးအဲ့လိုလုံးဝစိတ်တကြပြီးတော့ရှုံးခဲ့ရရန်နေပါရီခွေပါခွေခောက်ပြီးတော့နင်းဤသူရ graphite ကိုတော့အပင်းနေတော့ရရဟိုအောက်မှာတော့ကြည့်လို့ရတယ် player ဆိုရင်ကသူတို့ကအဲ့လိုဟုတ်ပါရဲ့ဝင်းကြီးပြေးကြမလို့ဝင်းကြီးပါဘာမလို့အဲ့လိုစစ် player ကလေးဆွဲဝိုင်းအောင်ပဲ။အော်အိုက်ကပ်ပြလိုက်တာနဲ့ထိုင်ကုန်တွေပါရတယ်။အင်းအဲ့လိုမျိုး VIP တန်းရတာဟိုနောက်ဆုံးရလား။ VIP VIP ရှေ့ဆုံးတန်းရှေ့ဆုံးတန်းရလား။အဲ့မှာလုံးဝ player တွေကအခရာပဲ။အဲ့ player ကတ်နဲ့လှုပ်စား။တိုက်တာလို့ရတယ်။ထမဲသားရလား။ဘာလို့လဲရလုံးဝ။အော်မဟုတ်လေအဲ့ mobile ညနေပတ်သက်တာ။လေတော့လေဒီ player ကတ်နဲ့တကွာဥပါဘာငုံသွားထုတ်လို့ရလား။အေးသွားထုတ်လို့ရလား။အဲ့လိုမျိုးနောက်တကြ drone နဲ့ပါဝင်ပါလို့လည်းအဲ့ဒါယူစားလို့ရတယ်အဲ့လိုမျိုးအများကြီးပဲဗျာဟာလို့ player ချိန်အဲ့လိုပွဲတွေဆိုလဲအဲ့ကိုကကိုပွဲမဟုတ်ဘူးဒါပေမဲ့ကိုကကြည့်ရင်အဲ့ player ကလေးဆွဲသွားအဲ့ player ကပြလိုက်အဝင်အာတော့ O နဲ့ R ယူစော့တဲ့ပွဲဆိုလဲကိုကသွားကြည့်လို့ရတယ်ရတယ်ကိုအဲ့ stadium ကြီးတွေမှာပြီးတော့ကိုကသွားကြည့်လို့ကားစီစဉ်ပေးဆိုလဲစီစဉ်ပေးအော်စင်ပြေမို့စအဲ့ဒါ hotel ကနေပြီးတော့အဲ့ stadium ကိုကားစီအဲ့ဟော venue ကိုစီစဉ်ပေးဆိုစီစဉ်ပေးရဗျာအဲ့လိုမျိုးပဲ player ဆိုရင်အဲ့လို request လို့ရတယ်။အော် request ။မိုက်ရတော့မှဆရာကြီးအဲ့လိုဆရာကြီးရယ်ကနော် player ဆရာကြီးရယ်။ဥမာနေ့လည်သာကြွေးတာအဲ့လိုမကြိုက်ဘူးဟိုဖြစ်တယ်ဆိုမှားပေးဆိုမှားပေး။ပြီးတော့အာကောင်းဆိုင်မဟုတ်တယ်ဆိုလဲဗျအလုံးကအရှံပဲပဲ။ထက်တိုက်တာသာအဲ့အမ်တိုက်တာတိုက်တာထက်တာပေးတယ်ပြီးတော့အဲ့လို training area တွေမှာရှိရတာအဲ့မှာဟာဟာအဲ့လိုမုတ်ကြီးထည့်ပေးတာအာယူဝါကျတဲ့လူယူဝါကြအာကုံဝါရထပ်ဖြည့်ပေး။မိုက်တယ်အဲ့တော့ဟိုတခါ live ကြည့်လာတဲ့လူစိတ်နဲ့ကြတဲ့လူရောဒီ live ကိုကြည့်ရင်လောကလေလေပြောမနေအောင်ပေါ့ဗျာကျွေးလာတယ်တကယ်မိုက်ရအဲ့လို3နှစ်တော့ဗျာအဲ့မှာနေဘိုက်လေးကားနေကားနဲ့ဟိတ်လာတယ်ရှင်ဗျာဒါပေမဲ့ gain ကို focus အောင်ဟောဒီ focus လို့ရအောင်နေရစားစရာမပူအောင်ဗျာတို့ကလွတ်ပေးထားတာဗျာတည်ရမလားအဲ့လိုအချိန်ကြီး rule လေးဆိုရတဲ့ဥစ္စာတွေရောရှိတက်လားတော့ဟိုကပွဲပါဘောတပွားကမှ judge miss ကြိုင်နေဆိုရင်တပွားမအခက်မသိတော့တပွား ruin ကြိုင်လဲရတာမျိုးတို့အဲ့လိုမျိုးအဲ့လိုဘောတော့ mastermind ကြိုင်လဲကောက်ကြိုင်လဲရတာမျိုးတော့ဒီမျိုးရှိတတ်လားအဲ့ဒါတော့သူတို့ trainer တော့နားမလားမမြင်ဘူးမရှိတာများပါတယ်သူတို့ trainer ရဲ့ပုံပဲမူတည်းသူတို့ကအဲ့လိုမျိုး trainer ဆိုရင်တော့ရှိတယ်ရှိတယ်
อ่าฮะโอ้อ่ะตรุอะไรမျိုးเทรนน่ะเปียติอ่ะมะอะโลโรแล่ပြီးတော့โรโรเนี่ยเทรนไล่ได้ฮะฮีโร่กูเจ๋งอ๋อเนี่ยแม่นไม่เอาโลอะโลโรแล่ได้เทรนน่ะเลยส่วนเนาะอะโลเทรนแล่แล่ซ้อเลยอ่ะกูก็ใจด่าโลยะอบอดรับไปอ่ะกูก็เว้ยกูซ้อได้ซ้อเลยอ่ะเฮ้ไอ้ดรับไปเป็นတော့เพลเยอร์တွေပဲညည်อ่ะတော့กูอ่ะเมน่าโค้ชก็อะโลမျိုးပြောได้ဟာပစ်ကာล่ะโค้ชပြောอ่ะပဲပစ်อ่ะလေโค้ชว่าပြန်กูจ่ายแล้วแต่ဒီဘက်ဒီဘက်ကျွန်တော်ကက်ဒီတာကိုင်းနေမှာဆိုမရအောင်မဟုတ်ရမဟုတ်လीအဲ့လိုပြောလို့ရတယ်ပြောလို့တော့ရတယ်အဲ့တော့အစ်ကိုကိုင်းနိုင်မယ်အစ်ကိုဆိုကိုင်းနိုင်လိမ့်မယ်ဩဒါဒီဂိမ်းမှာကဝင့်လင်ပြောရင်โค้ชကလည်းစကားပြောရပြတယ်မလားโค้ชကခုနောက်ပိုင်းအရင်တော့ကျွန်တော်နားမလဲဘူးပြာโค้ชပဲဘာမှမသိဘူးကိုကျန်းတာကိုပစ်လိုက်မယ်ပါညာအဲ့တော့အခုကမဟုတ်တော့ရှာတော့အဲ့လိုโค้ชကလည်းအရန်ပစ်မန်းနေဗျာအရန်အလုပ်လုပ်ရတယ်သိရမလားအဲ့လိုโค้ชကစင်စားဘယ်ဟာဘယ်လိုတင့်တော့ကိုချ်မားဝါရေလည်းရှိရောရှိရပါကိုကိုချ်ကလည်းအဲ့လိုမျိုးသူတယောက်နဲ့ဒါပစ်ဆိုပစ်ဆိုအဲ့လိုမျိုးသွားတာမဟုတ်ဘူးကျွန်တော်တို့အရင်ကတွေ့ကြုံနေဟိုဟာဆိုရင်ဒီဟာကောင်းတယ်အဲ့လို option တွေပေးရဘယ်ဟာဆော့ကျင်လဲမင်းဘယ်ဟာ comfortable ရှိလဲဒါမှမဟုတ်အဲ့လိုပွဲမစားနေမှာမေးလိုက်တယ်မင်းဘယ်ကောင်းအကင်ငယ်ဆုံးလဲဘောအဲ့လိုမျိုးပဲဗျာသိရမလားအဲ့လိုမျိုးဆော့နေတဲ့အချိန်ရောကိုချ်ကဝင်ပြောလားဆော့မဟုတ် drop ပြီးရတယ်ကိုကဆင်းရမယ်อ๋อ drop ไปเนี่ยซินอ่ะไปอ๋อหมอเห็นบาซะตัวอุษาตัวแอตเลทอาร์ตี้โซ second 20โซ second 20 back นอกก็นี่ပြီးတော့ coach ကထိုင်ရေးပေးထားလို့ရတော့โอ้ยအဲ့လိုမျိုးမရဘူးမရဘူးတရားကြီးနောက်ကထိုင်ကြည့်ပြီးတော့ over blue လောက်လဲအဲ့လိုမျိုး strategy ပြောပြနေမှာဟောအမ်ဒီက player 9ယောက်ပဲဆော့ရ player 9ယောက်ပဲ coach ကြောင့် drop ရဲ့အပြင်ဘိုင်းမှာတော့ coach နဲ့ဆိုင်နေပါ gain နဲ့ရောက်ဝိုင်းတော့ gain နဲ့ရောက်ဝိုင်းကိုစင်ကိုကုန် player 9ယောက်အစင်ပြေလို့ညှိဆော့ကြညှိဆော့ကြဘောအလုံးဖြစ်ရင်ဖြစ်လို့ဟုတ်အလုံးဖြစ်ရင်ဖြစ်တယ်အဲ့ဒီဘောအာမနေ့ကဒါမဲ့ data light ဆိုတော့ sorry video လည်းပေါင်ပြန်ပြောလိုက်ပြန်ပြောမနေ့ကပြောပြရဲဟုတ်ပါတယ်ဟာနဲဟိုဘာဘယ်ဆိုတော့ဟာ very language နဲ့ဆော့ရတဲ့ခါကျရင် very language ဆိုတော့ဒီဘက်က international တမားနဲ့ကိုယ်နဲ့ဆော့တဲ့ခါကျရင်ဆိုအတူကောက်အတူကောက်ဟောအတူကောက်ကိစ္စလေးပြန်ပြောတော့ဟိုတော့တော့ကျွန်တော်မနေ့ကကျွန်တော်မေးလိုက်တာဗျာတော့တလို့ဗျာသိရမလားဟိုဒီဘက်ကဒါ inter ဒါနိုင်ငံခြားအသင်းရောက်သွားပြီဆိုရင်သိရမလားဟိုသူတို့ကလည်းသူတို့ကအင်ဒိုလို့ပြောမှာဆိုတော့ကိုကအင်္ဂလိပ်လို့တက်သူကအင်္ဂလိပ်လို့တန်ဒါတမျိုးအဆင်ပြေတယ်ဒါသူတို့ကအင်ဒိုကိုကသူကအင်ဒိုတော့ဖိလစ်ပိုင်နဲ့ကိုကဒီဘက်ကမြန်မာနဲ့ဆိုရင်အာတိုင်းအပတ်သွားရောတိုင်းအပတ်သွားတော့အဲ့လိုတူကောက်ကလေး language ကဒီမှာကျအဲ့လိုပွင့်နေပြောရရင် Russell ရင်တော့အဲ့လိုမျိုးဆော့လို့ရရဗျာသိရမလားအဲ့လိုမျိုးလဲဆိုဥမာ no flicker no ad Russell ရ enough blow blow ဆိုအဲ့လိုမျိုးရိုက်ပြီးတော့ပို့ကြရတယ်အဲ့လိုမျိုးဆိုတော့တကယ် language မတူဆက်စားချင်းရွာရဲဆိုရင်တော့အဲ့လိုမျိုးပဲဆော့လို့ရမယ်ဘယ်လိုမျိုးလဲဆိုတော့သိရမလားလောကသူပြောရလဲနားမလဲကိုကလည်းကိုပြောရလဲသူတို့နားမလဲဆိုရင်အဲ့လို go back fight request back ကဲတာဗညာကဲတာဒါဟုံးစဘက်ကဟာတွေပေါ့ဒီညဘက်ကအပေါ်တောင်းအမြေပုံနာမဟုတ်ဘူးဘက်ကအောင်လို့ရဘက်ကအောင်လို့ရ stick stick by be bug အဲ့လိုမျိုးတည်ရမှာအဲ့လိုမျိုး555 i have a d တို့ပါရောအဲ့လိုမျိုးတိုးလောက်ပဲအဲ့တိုးလောက်ပဲပြီးရဘက် space all be လို့ရပြန် flicker unless no flicker strategy အကြီးညာတော့ဘယ်လိုလုပ်တော့လဲ strategy အကြီးဆိုတဘောကဥပမာတဘောကဥမာ fake ဒါ fake လို့ရိုက်မယ် fake လို့ပဲရိုက်မယ်ခြုံနေဆောင်ပြီးတော့ဗညာပြရမလားဟိုလော်လီတာအာဒီယာငါခိုးခင်းလိုက်မှာပါညာပြပွားဆိုအဲ့လိုမျိုးအဲ့လိုမျိုးပါတယ်ဘယ်လိုလုပ်တော့အဲ့မှာဆိုရင်တော့လုံးလို့မရဘူးဒါပေမဲ့သူတို့ training မှာတော့အဲ့လိုပြောထားလို့ရပါဘူးဗျာအမှတယောက်က translate နဲ့အဲ့လိုငါဒီလိုမျိုးလုပ်ချင်တယ်ဆို fake လို့လုပ်ချင်တယ် all player pro player ဆိုတန်းပေါက်တယ်ဗျာသိရအောင်အဲ့လိုသူတို့ဒီလိုလုပ်ချင်မှာအဲ့လိုမျိုး all in ရပြီဒီလို condition မှာဆိုသူတို့ fake လို့လုပ်ချင်တာအော်ဒီလိုအဲ့လိုမျိုးဝင်နားလည်မှုနဲ့စောက်အောင်နားနဲ့စောက်နော်နာစကားနားလေနားလေမို့အေးပရိုပလီယားနားလေမို့တော်တော်မြင့်နေတယ်တော်တော်မြင့်နေတင်တယ်လို့ပဲကိုကပြောဘာလို့ဂျက်စင်တို့မဟုတ်ဘူးဗျာဂျန်နဲ့ပရိုပလီယားတွေလိုက်စရင်းလွင်နေကြတယ်သူတို့ဒစ်စကော့နဲ့ငုတ်ထိုင်နေမှာတယောက်နဲ့တယောက်တစားလေးမပြောကြအောင်ဟုတ်တယ်ဟိုကိုရဲဆိုကလုံးဝမပြောလို့မရဘူးမပြောရင်အေးဘက်တရီနဲ့ကကိုကတစ်ခါကျဘက်တရီဆိုင်လိုက်တယ်သူတို့ဆုတ်သွားပြီကိုကတစ်ခါဘက်တရီမငုတ်တော့ရေးချင်ခဲ့တာချိန်လိုက်တဲ့ခါကျပါကိုရဲလေးတော့ဟောနောက်ရောက်နေပြီဘယ်ခလဲမလွတ်တော့ဟုတ်တယ်ဆိုတော့အဲ့တော့နားနေမှုကဒါတော့မဒါဆိုရင်ကွာအဲ့အကြောင်ကိုရကိုရဆိုရင်ကွာကိုရလိုမျိုးလိုဆောက်သုံးကြရကောင်းတယ်ဆိုတော့ဒီတော့ကကြိုင်းလာတယ်ပြောဆုံဆိုရင်အဲ့ဆုံမယ်ဆိုမှအခုတော့ဟိုးဆိုရင်ဆုံသွားကွာကြံခဲ့တဲ့ကောင်တော့ဆုံမယ်လို့မပြောမြတ်ကြံခဲ့တဲ့ကောင်ကဒါကိုပိုင်းနဲ့ကိုဟုတ်တယ်ဟိုမှာကြတော့တကယ်ပရိုပလီယာကြတော့စကားလည်းမပြောဘူးလည်းစကားမပြောတော့ကွာဟိုပရိုဥစ္စာမှာပေါ့ sorry ပြိုင်ပွဲတွေမှာတော့ပြောလားမပြောလားကိုရမကြောက်ဘူးလေသူတို့ပြောနေတဲ့ဟာတွေကဟိုဒီ live stream လောက်မှာပဲကြည့်လို့ရတာဟို live stream ဆိုတာကသူတို့ဒီတော့တကယ်ဆော့ပြနေတဲ့နောက်ဆုံးကပဲကြည့်တော့ဖားမပြောဒီတိုင်းမှာငြိမ်ပြီးဆော့နေကြအတက်လဲမှန်တယ်အဆုတ်လဲမှန်တယ်အဲဖိတ်လော့လောက်ကတော့ဖိတ်လော့တို့ဘာလို့ညာဦးလောက်ကနည်းနည်းစကားလေးပြောကြရတယ်ဟုတ်တယ်
အဲ့ဒါကဘယ်မှာတည်လိုင်လဲဆိုအဲ့လို run ဆိုရင်တော့အဲ့လိုနားလည်မှုရှိရဲဆိုတာဘာလဲဘာလုံးတဲ့နေဆိုတာသိရဗျာကိုယ့်အကိုသိရမှာဥမာတက်တဲ့စတက်ဆိုရဲဆိုလဲ max fan ကဘယ်ချိန်မှာဆုတ်တဲ့နေဆိုရင်လည်းသိရဗျာ max fan ဘယ်ချိန်မှာဆုတ်တော့မယ်ဆိုသိရချိန်မှာ तू ကလည်းဆုတ်သွားပြီအဲ့ဒါကဗျာအဲ့ဒါကဒါ game zone နေအဲ့ run နည်းနည်းမြင့်လာပြီဆိုတာနဲ့တော့သူတဖြည်းနားလည်သွားမှာဗျာသိရမှာအဲ့လိုကိုကလည်း runner party နဲ့ဆိုတာဗျာသိရသူ့ရဲ့လူနဲ့အင်ငင်းနဲ့တက်ချင်းနေမယ်ဆိုတာဗျာသိရစကားလည်းပြောပြီးဆိုတာမဟုတ်လူမျိုးဆိုရင်နားလေရတယ်မှာဘယ်ချိန်မှာလောလောတင်နေရပါအဲ့တော့ဂိမ်းဆန်လိုပဲခေါ်တော့ဂိမ်းဆန်ပေါ့အဲ့လိုဂိမ်းဆန်လိုဒီဂိမ်းကိုဆော့ဝါများပြီးတော့နားလေသွားတာပေါ့ကိုယ်ဒီလောက်ဖင်ကျွတ်တောက်ဆော့တာကအဲ့ဂိမ်းဆန်ရမလားတင်မရတည်းရမလားတော့ကိုယ်မစမအနောက်ကတန့်ကြံလေကိုယ်ကတော့ပြင်ပြင်နေဟုတ်ကဲ့အဲ့လိုမျိုးတော့မပြည့်ဘူးအဲ့လိုမျိုးပြည့်တယ်ဆိုရင်အကောင်ကနောက်ခေါ်မဆော့တော့အဲ့လိုဟုတ်ကောတန့်မပါဘဲနဲ့မပြည့်ဘူးပြဿနာပါကိုယ်မစမကြိုက်တာဟုတ်တော့ပါမပြောနှစ်ယောက်တည်းဖြစ်တဲ့ခါနှစ်ယောက်တည်းဖြစ်တာတွေရှိတယ်ပြီးရင်ကိုကဖင်းတူကအရှိမတူဖန်နေလိုက်တယ်ကိုကပြစ်တယ်တူဆုတ်သွားပြီကိုကမသိဘူးကိုကဒီဘက်မှာတည်းမလားဟိုကောင်ကသွေးနေနေဒီကောင်ကလိုက်ပြင်ကောင်းမလားဆိုတော့အာယောအဲ့ဘက်မှာဒီကိုရောက်နေတာဟိုဘက်ကတန်ဟလာကာမာလာမစ်ကဘယ်လိုစပယ်ပေးမှလဲဆိုတော့ရန်တို့ဘက်ကိုအာယောရောက်နေတာကိုတန်ဆုတ်သွားကိုကမသိလိုက်ဘူးမင်းကြီးကဟုတ်တယ်ဟုတ်တယ်အဲ့လိုအာယောကတော့တော်တော်များတယ်ဟိုဝဲဆော့တယ်ဆိုရင်ကိစ္စမရှိပါဘူးအော်ကိုရတော့ပြောပဲသွားတာဆိုတော့ဝဲဆိုဘာကိစ္စဖြစ်တယ်ကိုကဝိုးရေးပြောတော့မသိပါဘူးရှိုးဝါရေရှိုးဝါရေမှတ်လိုက်သေးတယ်အဲအဲရှိုးဝါရှိုးတင်းတာသူများလာဆိုရတယ်မလားအေးမကြံခဲ့တော့မင်းတို့ကမခေါ်တော့တဏ္ဍာရုံးလေးတည်းမလားအော်ဟုတ်တယ် sorry ကိုလည်းမပြောချင်တော့လည်းပြန်ဆန်းရအောင်တော့တော့အခုတခါရရအဲ့လို run ဆိုရဆိုစိတ်မပါတော့ဘာလို့ဖြစ်ဆိုတော့ထိုက်သေးရတင်းရရကြောက်နားလို့ရရအကောကြိုက်တာလို့ရသူရမင်းကြီးလေနာအကိစ္စဆိုးရအဲ့ဒီ communication ကိစ္စ communication ကိစ္စတော်တော်အရေးပါတယ်ဟုတ်တယ်တကယ်ပွဲမှာပို့ပြီးတော့အရေးပါတယ် communication အားတက်မယ်ဆုံးမယ်လို့တိအဲ့ဒီခါလေကြရတယ်အဲ့ဒီ straight ရိုက်ကိုရတချို့ကောင်နဲ့ straight ရိုက်မယ်တချို့ကောင်နဲ့ straight မရိုက်ဘူးဟို lord ကိုဖောင်းလောသားတက်လိုက်အောင်မယ်ဆိုတော့ဘယ်တော့မှနှစ်ဘွဲ့ကွယ်တလူကြီးကွဲတော့သာတော့ဆိုတော့တကွာလောစီသွားတဖောင်းအလဲတက်တော့တော့လဲပါအောင်အော်လဲကောင်လဲတည်ပြန်မဟုတ်လားအဲ့လိုမျိုးရတယ်တသိရအမားရောအသိရမလားအာအဲ့လေခဏခဏကြည့်ရအာတကယ်ဆိုးဘူးစီအဖုန်းတော့ဗိုင်ကွန်တန့်ခရီးတာပဲပို့သွားတာကွန်တန့်ခရီးတာမဟုတ်အမှန်တကယ်ကဒါကအကွန်တန့်ခရီးတာဒီကအခုကဒီကောင်ရဟိုဥစားဘယ်လိုပြောရမလဲဒီကောင်ကကိုပတ်ဆက်မဝင်ဘူးဒါမဲ့ပတ်ဆက်မဝင်မဲ့ဒီကောင်ကဝါသနာပါလို့ပေါ့အဲ့လိုပဲပြောရမယ်တကယ်တော့ဝင်တာဆွေးမရဝင်တာဆွေးမမှာဆပ်ပေါ်တာရှိတယ် wise bet ရှိတယ်အဲ့ဒါဒီမှာကဒီ connect creator ပတ်သက်မရဘူးမရတဲ့အပြင်ကောနောက်ကျရင်ရမှာပေါ်လို့လူရန်ကတော့ပြောတယ်မလား ABC တဲ့မလားနောက်ကျရင်တော့ပတ်သက်နေရလာမှာပေါ့ရရင်တော့ရမှာပေါ့ဒါမဲ့ရမဲ့ဆိုရသင့်နေပြီသိတဲ့အတိုင်းပဲ vlog တွေလည်း vlog တွေရော vlog တွေလည်း video တွေရောဟိုဥစားဥစား highlight တွေရောဒီလောက်ထိဟိုပြောမလို့က view ကအဲ့လောက်ထိမနေဘူးကွာတဲ့မလားတတတိတ်နေချီတချို့ဟာဆိုတန်းနေချီတကယ်ဆိုရင်ရမဲ့ဆိုရင်ရှားတင်နေပြီဒါပေမဲ့မရဘူးဒါပေမဲ့မရလဲကိစ္စတော့မရှိပါဘူးကိုဝါသနာပါတဲ့ဟာကိုဝါသနာပါတဲ့ဟာကိုကြိုက်တဲ့ဟာလုံနေရတော့ပြောရတယ်အခုဒီကောင်းနေဆိုရင်ကွာအခုဒီကောင်းနေဆိုရင်ကွာတင်မလားကင်မရာဘိုးတွေဘာတွေညာနေဆိုပါတင်ကအသိ90 100ပဲတွေ့လားဘယ်မှာလဲဒီမှာဒီကလစ်နဲ့ဒီတဲနဲ့ဘယ်လိုခုလဲဒီကောင်းအမြင်နဲ့မတက်ထားတော့အဲ့လိုပြုတ်ပြုတ်ထွက်တယ်ပြီးကလစ်ညာလားအပေါ်မှာဖိလိုက်လို့ရတယ်ဒီဝါလေးဒီမှာလေးဟောဒီအောင်ဖိလို့ရတယ်ဟဲ့အဲโอเคရာစင်ပြရတာစင်တောင်းထားလို့ရဟုတ်အဲ့ဒါကကိုပြန်အင်တာဗျူးမျိုးကိုပြန်ပြင်ပေးတယ်ပြန်ပြင်ပေးအဲ့ဘယ်လိုလဲဒီမှာအဲ့ရစတရီမာကြီးကကြောက်လဲဘယ်လိုမျိုးရက်တည်လဲမသိရမှာတော်တော်ကကအင်ဂျင်နီယာတို့နဲ့ရောအင်ဂျင်ကြီးပြဘယ်လိုမျိုးသူတို့ဆိုလဲသူတို့လောက်တဲ့ဟာစတရီမာစတရီမာကြီးရက်တည်လားဆိုတော့စတရီမာနဲ့ရက်တည်လို့ရတဲ့ဟာကအခုမြန်မာနိုင်ငံမှာဆိုရင်စတရီမာတို့ရက်တည်လို့ရတဲ့ဟာကစတရီမာကအရင်တော့ပေါ့နော်အရင်တော့ဘာမှမရှိဘူးကိုယ်တွေ live stream စလွင့်တဲ့ကာလမှာတော့ကတော့ဟိုလူစရစ်ဘယ်လိုပြောမလဲဟိုဒီကြီးတဲ့လူတွေဒါဆိုတာကိုတောင်မှဒီ live stream ဆိုတာကြီးရပါလားလို့ knowledge ပေးရတဲ့ခက်ကွာအဲ့ကွာအဲ့တော့ဘာမှဝင်ဝင်မရှိဘူးအဲ့တော့ကိုယ်တော့ wise ကြတယ်ဆိုတော့မင်းတို့ကောင်နေဟိုတည်ရမလားမင်းတို့ game ဆော့တာကိုငါတို့ live လွှင့်နေငါတို့ကဘာကိုစားအားရမင်းတို့စောက်သုံးမကြတဲ့ဟာကိုထိုင်ကြည့်ရမှာလေတည်ရမလားဘယ်တော့ပဲတန်းနေကွာအဲ့ခဲ့ပါတည်ရမလားကောလာအဲ့ချိန်မှာကိုကငါကြာယူပဲမင်းတို့လက်လာလောက်ကတော့မင်းတို့ဆော့လောက်ကတော့အဲ့လိုမျိုးဒါပေမဲ့နောက်ပိုင်းမှာကျတော့
အဲ့ဒါလူဒါနောက်ပြီးလည်းပြီးတော့ donation ကိစ္စရောက်လာအဲ့လိုဂျက်တီကိုဝင်ငွေကိစ္စမှာဒါ donation ကိစ္စရောက်လာဒါပေမဲ့ donation ကိစ္စ site live ဆက်လွှင့်နေလို့ကိုရရတည်ရဥစားအရင်တော့ကဟိုစား Twitch show ဘာလို့မှာသွားကြည့်တယ် shout out ဘာလို့သွားကြည့်တယ်သွားကြည့်တော့အဲ shout out ဘာမှာ donation ရတာမြင်နေတည်မလားဘယ်သူ donate ဘယ်လောက်ဆယ်ပါညာကိုကွာဆိုတော့ဒါ donation နဲ့မှရက်တီရပါမယ်လို့ကိုရ viewer တွေပြောပြတယ်ဒါပေမဲ့ viewer တွေပြောပြရင်မဲ့ viewer တွေကဘာဖြစ်လဲဆိုတော့ article နေ online one နေပြီးတော့ဟို live တောင်းစားနေတယ်ပေါ့လေအဲ့လိုပါဆိုတော့ online နေပြီးတောင်းစားတယ်ခစ်တဲ့တောင်းစားတွေဘာဖြစ်တယ်ကြောင့်ဆယ်ခံရပြန်ဒါမဲ့ knowledge ပေး knowledge ပေးအဲ့လိုပဲဒါမဲ့ပြောပြရပြောပြဒါမဲ့ကျွန်တော်တို့ကဒီလိုဒီလိုရှိမှာကျွန်တော်ကဒီလိုပတ်စံဝင်ပါကျွန်တော်တို့ live လွှင့်လို့ set live လွှင့်လို့ရမှာဆိုအဲ့လို knowledge ပေးနေတော့အဲ့လိုအဲ့ချိန်မှာဆက်တာချင်းအဲ့ donation နေစဝင်လာရော donation စာကြမလားအဲ့တော့900 1000နောက် wifi နည်းနည်းများလာတာပေါ့လေအစင်ပြေလူတွေပေးရ comment ပေးလို့အစင်ပြေလူတွေပေးရ comment သေးရလူတွေဒါတော့ပေးလာအဲ့ဒါဆက်တာချင်းအဲ့ donation မှာဝင်လာဒါမဲ့အခုက donation ရက်တော့ ID နိုင်ငံချင်းတွေပါနေနေတော့အကောင်လုံးကကိုယ့်အနေထားနဲ့ကိုရဲ့ကြောက်ရမလဲဟိုကိုဝင်ငွေတောင်ကိုမနေရှာနေရပါဘောနဲ့ကိုသုံးဖို့ဆွဲဖို့တောင်မနေရှာဆိုတော့ဒါဝင်ငွေတော့ရက်သွားပါပြီအဲ့ donation ကိစ္စပြီးတော့နောက်ပိုင်းမှာကြယ်တွေရှိတယ်စတားတွေအခုကဟောဒါလည်းရက်သွားပြီဒါလည်းရက်သွားပြီစတားလည်းပြီးတော့နောက် support တော့ရှိတယ် subscription နဲ့တစ်လောက်3ချက်တုံ5ချက်တုံဒါလည်းရက်သွားပြီအဲ့လည်းဒါလည်းအခုဟုတ်တယ်အခု Telenor တို့ Oi တို့တော့အရင်တော့အဲ့ဒီ phone pay နဲ့ pay လို့ရတယ်အခုကပေးလို့အဲ့ဒီဥစားလည်းရက်သွားပြီဆိုတော့ဆိုတော့နောက်တစ်ခုကကျွန်တော်ဗာရှိမလဲဆိုတော့ဒါပေမဲ့အဲ့တုန်းကတော့ donation ရှိတယ်ကျယ်ရှိတယ် supporter ရှိတယ်အခုပြီးလဲပြီးအဲ့ချိန်မှာကျတော့ဥစားရှိတယ် supporter ရှိတယ် supporter ဒီချိန်မှာအခုလိုမျိုး wine spot တွေ slot တွေမဟုတ်ဘူးအဲ့တုန်းကကျတော့အဲ့အေးတွေမျက်နှာသစ်စင်းတွေအဲ internet ဥစားပါလေ internet provider တွေနောက်ပါရရှိမလဲဖုန်းတွေပြီးလဲပြီး sim card ဥစားတွေဗာရညာတွေနောက်ပါရရှိအောင်မလဲတိတ်ပေါ့အဲ့လိုဟာတွေကနေပြီးတော့ရရပေါ့လေ sponsor တွေပေါ့ပြီးလဲပြီးအော်ပတ်ကြည့် mobile legendသားရီပတ်ကြည်ကိုပတ်ကြည်ပွဲဖိတ်အဲကိုရကအရင်တော့ပတ်ကြည် official stream ပါလေဥစား mobile legend နဲ့တော့မဆိုင်ဘူးဆိုတော့ပတ်ကြည်ကအဲ့လိုမျိုးပွဲတက်ပေးပါလို့ဘာလို့ညာလို့ဆိုတဲ့ဥစားနေပြီးတော့အဲ့လိုမျိုးပွဲတက်ခါလို့ပြီးတော့နောက်အဲပတ်ကြည်ကိုကိုရကအရင်တော့ official stream ရတယ်ဆိုတော့အရင်ပတ်ကြည်ပဲ stream ပါဘာ game မှ stream လို့မရအောင်အဲ official stream မှာယူရအကမှာဆိုတော့အဲ့လိုမျိုးလာကြတယ်ဆိုတော့အဲ့ဒီကနေရတယ်ဆိုတော့ sponsor ပေါ့ဒါတိုက်တယ်ထဲမှာဝင်မှာဆိုတော့ဒါ sponsor ဝင်ပါပေါ့နော်၄ခုမြောက် sponsor ၄ခုမြောက်ဆိုတော့ sponsor ဝင်တယ်ပြီးလဲပြီးတော့အခုနောက်ပိုင်းအခုကိုရ YouTube run နေတယ် YouTube ကလည်းရဒါပေမဲ့ YouTube ကရတယ်မှာရတယ်ပဲရှိရနော်အဲ့တော့ကိုရကဒီ vlog တစ်ခုထုတ်ဖို့အတွက်ကောပတ်စံနေအဲ့လိုမျိုးဥမာအနည်းဆုံး9000တသိန်းသုံးရပဲဆိုတော့ဥမာ challenge coin တော့မှအနည်းဆုံးက9000လောက်သွားတယ်ကွာဒီပြည့် editor ဘူးဘာဝညာဝန်းနေဆိုရတယ်မလားသိန်းတော့သိန်းလားဒါတော့ကဟို Jason တို့ကို call လိုက်တာအဲ့လိုဈေးကြီးတဲ့ challenge တွေမပါသေးဘူးလို့ဈေးကြီးတဲ့ challenge မှာတော့ view တစ်ပုဒ်က9000တသိန်းလောက်သွားတယ်ဆိုတော့ဒါပေမဲ့ YouTube ကတော့အခုဥဒါပေါ့နော်YouTube ခက်ပြတ်မှာပဲကိုယ်တက်မိလားမသိဘူးတခြား YouTube ကပြောချင်မှာအခုက YouTube ခက်ပြတ်သွားပြီဘာလို့လဲဆိုတော့အခုမြန်မာနိုင်ငံကို YouTube ကဘန်လိုက်တာလားမသိဘူးဒါပေမဲ့အဲ့မြန်မာနိုင်ငံရဲ့ VPN မခံမဲနဲ့တက်ကြည့်မယ်ဆို YouTube မှာကြောင်ကြောင်မဝင်ဘူးဒီအိမ်ပဲဆိုတော့ကိုယ့်ရဲ့ကြောင်ကြောင်ဝင်မပတ်ဆက်ရတာကိုဆိုတော့ပြည်ပြည်ကိုရီးယားမြန်မာနိုင်ငံသားတင်တာမြန်မာစကားပြောပြီးတင်တာဆိုတော့ကြည့်ရလို့မြန်မာတွေအများကြီးပဲအောက်မှာဆိုတော့ YouTube တော့တက်နေတယ် YouTube ပတ်ဆက်မတက်လာဘူးဆိုတော့အဲ့ YouTube ကကိုယ်ကြီးခဏနေဖွင့်ပြလို့ရတယ်ဟိုတက်လုံးလောက်ထားတဲ့ပုံစံမှာ10-15ချက်လာပဲဝင်သေးတာဒေါ်လာနော်3000လောက်ပဲဝင်သေးတာဆိုတော့တွားကြအဲ့ဒါဒါမဲ့ငွေတော့တော့ဝင်လမ်းတစ်ခုပေါ့လေတဲ့မလားနောက်ပိုင်းခက်ကောင်းလာရင်တော့ပြန်ပြီးတော့ရရင်ရလာနိုင်တယ်ပေါ့ဒါကတော့ loss တော့ဟိုခွပစ်ခံပြီးမွေးထားတဲ့အရာမျိုးလောက်ပေါ့တဲ့မလားပြီးနောက်တစ်ခုကကျတော့ Instagram ရှိတယ် Instagram ဆိုတာအခု Facebook မှာဟိုဥစား video ကြည့်တဲ့ခါကျတခါနေကြရင်ကြော်ကြလေးတွေ့လိမ့်မယ်အဲ့ Instagram ကတော့မစိုးလို့ပြောလို့ရတယ် Instagram ကတော့မစိုးသူ view နဲ့အရာရတယ်ပေါ့နော်မစိုးပဲရှိရနော်ကောင်းတယ်လို့မပြောလို့ Instagram ကမစိုးဒါပေမဲ့ပြဿနာဘာဖြစ်လဲဆိုတော့အဲ့ Instagram ကသူကမြန်မာနိုင်ငံ official မဟုတ်ဘူးကိုရီးယားဟိုထိုင်းနေပါလိမ့်ညာကိုကြော်ပြီးတော့သူကဥစားလောက်ရတာသူပြောမယ်ထိုင်းကြော်ပြီးတော့အဲထိုင်းအမေနေပါလိမ့်ညာထိုင်း visa card ထိုင်း bank account တွေပါလိမ့်ညာအဲ့လိုကြော်ချက်ပြီးလောက်ရဆိုတော့အခက်မသိလို့ Facebook ကမင်းအဲ့ဒါပြန်ပိတ်သွားပြန်ရောအာတည်ရမလားအခါကျရင်ထတ်ကျော်ပြီးလုံးကြရင်တည်ရမလားတောက်လို့ရရှုံးနေ YouTube အဲ့လိုမရှိဘူးသူကပေးရင်ပိတ်တယ်ဟိုကောင်ဟိုသူပေးရင်ပေးလိုက်ပြီပြန်မပိတ်ဘူးအဲ့လိုမျိုးတိတ်ဟို copyright တွေပါရင်ညာတွေထိမှသာပြန်ပိတ်ရင်ပိတ်တာဟိုကောင်မဟုတ်ဘူးမင်းမြန်မာနိုင်ငံဆွေးနေပါလားဆိုတဲ့ဟာကြီးတိဝိုက်ဆိုတဲ့ဘတ်သူပိတ်သွားပြန်ရောဆိုတော့တော့တဲ့ဝင်တော့လောတဲ့ခွနက်လန်းပေါ့လေအေးပေါ့နီးလန်းတော့စောင်းများတယ်ဒါပေမဲ့ကျန်နေတယ်ဘယ်ဟာဘယ်ဟာအခုလောတဲ့ညီမနိုင်ငံအခုလောတဲ့ဝင်ဝင်ကောင်းတော့ဒါ sponsor ပဲသိရမလားဒါတောင်မှဝင်နေပြောရင်ဒီအချိန်နေမလို့ပဲကျန်တဲ့အချိန်နေနိုင်ငံကြီးပြန်ကောင်းသွားရင်ဒါကြမသေးတာတော့ပြန်ဟုတ်မှန်ပါအမေလေးဟယ်လိုအမေနော်
်ဆက်လို့ဝင်ရတယ်ဒီလိုမျိုးပဲပေါ့ဘယ်ကဝင်လဲဆိုတော့ဒေါ်တဲ့အဲ့ရဝင်တယ်ထက်စနာလို့တော့မရတော့ဒါပဲထင်တာပဲဟဲ့တော့လည်းနောက်ကျအွှေမှာလောက်တော့မယ်အဲ့ဒါကျုံဝေးတာကျုံဝေးတာဒါမဲ့တကယ်တမ်းကတုံဝေးတော့ဒီမှာတကယ်တမ်းတော့ဝမ်းမဲ့ဥစားတမ်းအွှေမှာလောက်မဲ့စပွန်သားရှာမယ်စပွန်သားရှာမယ်ဒါတော့ဒါပဲရှိတာဂျန်တဲ့ဟာတွေကတေးတာအဲ့လောက်ကြီးမဟုတ်ဘူးမဟုတ်စပွန်ဆာကလည်းအဲ့လိုအပြည့်ပါလေပို့ပြီးရှိရင်ပို့ပြီးကောင်းတော့နော်နောက်ဝပုံများလိုက်နောက်ဝနဲ့တော့အေးပေါ့တိုက်တော့မဆိုင်ဆိုင်တော့ဆိုင်ပါဒါပေမဲ့နောက်ဝကတကယ်ချင်းနောက်ဝအခု Justin ကိုနဲ့တည်ရဆိုရင်ပဲတကယ်တမ်းကိုနဲ့တည်လို့လည်း Justin မှာစပွန်ဆာရောက်ဝင်နိုင်မဲ့ chance ကတိုးမလားတကယ် Justin တည်မှာကတော့ Wise Bet လိုချင်တယ်ဆို Wise Bet ကလူ Wise Bet ကဟိုပေးလို့တော့ဘာစပွန်ဆာပေးခွင့်ရှိတဲ့လူမျိုးနဲ့တီးမှာပဲဟိုဥစားဟိုကျွန်တော်ပြောချင်တာအဲ့လို wise ပါမှမဟုတ်ဗျာဥမာအခြားစပွန်ဆာအမှန်နဲ့အမှန်နဲ့အမှန်နဲ့တော့ဖုန်းဆိုလဲဖုန်းတွေကအကြီးကဲတီးမှာပဲတီးသွားတယ်တည်ရင်တော့ပို့ပြီးတော့ chance ရတယ်ဘိုးကြီးကျွန်တော်စပွန်ဆာလိုနေရင်တော့ဘာညာတော့တည်ရမလားနောက်တလို့ပြောင်းတလို့တီးတလို့နဲ့တောင်းရင်တော့အဲ့လိုမျိုးရော network ကတော့ပို့ပြီးတော့ဟိုဖြစ်မှာတဲ့network ကအဲ့လိုဆိုရင်တော့ network ကပူကောင်းတယ်ပေါ့နာမလဲအဲ့တော့အရင်တော့ဒါပေမဲ့လည်းဆိုတာဒါပေမဲ့လည်းတော့မဟုတ်တော့အခုချိန်မှာနည်းနည်းပြောင်းလာပြီအရင်တော့ကတော့ဟိုကိုဗစ်တွေဖြစ်သွားအချိန်မှာဥစားကုမ္ပဏီကစီးပွားရေးဆိုတာစပွန်ဆာဘက်ကို marketing ဘက်ကိုပေါ့လေစပွန်ဆာဆိုတဲ့ marketing ဘက်ကို budget ကမလှည့်နိုင်တော့အဲ့တော့ကတော့ကိုဗစ်ကာလမှာတော့လုံးဝ budget ဆိုပြီးတော့ရှိသမျှစပွန်ဆာတွေပေးနေတဲ့စပွန်ဆာတွေပါအကုန်ရပ်သွားတာအဲ့တော့ကိုယ်ချင်းမှာအဲ့တော့စပွန်ဆာကိုယ်ချင်းမှာ3ဦးလောက်ရှိတယ်ဒါပေမဲ့အကုန်လုံးဖောက်ဆိုပြီးတော့ရပ်သွားတာလုံးဝဒါပေမဲ့အခုချိန်မှာတော့ပြန် run လာတာတွေ့ရတယ်ဒါပြန် run လာဆိုမဲ့ကိုယ်စီတော့ကြောက်မလားပြန်လာပါဘောပြန်လာပါဘောမကြာခင်တော့ပြန်လာမယ်ထင်တာညောင်းနေတရားလို့ရတယ်ကြွညာလို့ရတယ်နော်အဲ့လိုမျိုးစပွန်ဆာတွေပါဖုန်းတွေပါညာတွေရှိအပုံများပါပဲပေးခြင်းအကုန်လာလို့ရပြီလားနော်ပြန်လက်ခံနေတယ်လက်ခံနေအခုအားဆိုတော့ Justin ကအခု pro player light ထဲကနေမထွက်သေးပဲနဲ့ပြန်ဝင်ဦးမယ်ဆိုတော့ဘောအဲ့တော့ကျွန်တော်လည်းစင်နာရောစင်နာနေဆွေမိုင်းလို့တော့မယ်ဆွေမိုင်းလို့ကိုခုနကအကြောင်းနေမင်းနေအဲဆွေမိုင်းလားဆွေမိုင်းကြောင်းနေမင်းကဆွေမိုင်းတည်ရမလားဆွေမိုင်းဘာလို့လို့ရတယ်တည်ဘာလို့ပုံစံကြီးလားဘာဆွေမိုင်းလို့ရတယ်တုံတန်းလို့ရလားတုံတော့မတတ်ပါဘူးတည်ရမလားဖိုးကြီးကဇာကျန်းလားတော့လာမင်းကတူလေးဆွေမိုင်းဟဲ့ဆွေမိုင်းလားယူဝဲအပြင်းစပေါ်တာဟိုပြင်းစပေါ်တာပွင့်လင်းပြောမယ်ဆိုတော့အခုခစ်ပြန်ကောင်းလာဆိုတော့လေဟိုယူဝဲဆိုတော့ပစ်ယူမယ်ဆိုရင်တော့ဆိုတယ်ပေးမယ်လို့ရှိတယ်ဆိုတော့တကယ်ဆိုယူလို့ရတယ်အခုဆိုဖုန်းတွေလည်းဟိုပြန်ပေးနေရတွေ့ပြီဖုန်းဆိုလည်း brand နှစ်ခုသုံးခုလောက်တွေ့ရပြီဟို operator တွေကတော့မတွေ့ရသေးဘူးနောက်လေးတွေ့အင်းအေးလေးပြန်လာဖို့ရှိတယ်အေးတော့ပေးတာမတွေ့သေးဘူးဒါပေမဲ့ပေးပွဲတွေလုံးပွဲတွေလုံးနေပြီဆိုတော့ဒါဆိုရင်မကြခင်မှာ sponsor တွေပြန်လာပါတော့ဒီအေးလို့ရင်နောက်တခြားအေးတွေလည်းလိုက်လာမှာဟိုဖုန်းဆိုလည်းထို့အတူပဲဒီတစ်ခုလောက်တာနဲ့အော်သူများတို့တွေ gaming industry ဝင်လာပြီငါတို့လည်းလိုက်ပြီးဝင်တော့မယ်ဆိုပြီးတော့အဲ့လိုမျိုးတော့ရှိရရှိတယ်။လောဆယ်တော့စပွန်ဆာကတော့အာပြောမယ်ဆိုတော့ gambling ဒါထိတ်ဆုံးကလောဆယ်မြန်မာနိုင်ငံ brand တွေကဒါထားရလို့မရဘူးစပွန်ဆာ gambling ရယ်အခုနောက်ပိုင်းလိုက်လာတော့ဖုန်းရယ်ဒါပြင်နောက်ဖြစ်လာနိုင်ခြင်းရှိတာ operator တွေဟိုဥစားရောအေးရောရှိတယ်။အရင်ကပိုတော့များသေးတယ်။အိုးအရင်ကအများကြီးမှအများကြီးပဲအဲ့လိုမျိုးဟိုလိုတိုက်နေလို့ညင်းလန်းတဲ့ height တော့အများကြီးပဲအရင်ကခေါ်ရွှေရီရောမျက်နှာသစ်စင်းရောဟိုတည်ရမလားဟိုစေးဝါးတွေရောစေးဝါးဆိုတာအဲ့လိုလေးလုံးဝအဲ့လိုပြမလို့စေးဝါးဆိုတာတည်ရမလားခဏကလန်းချန်းဇန်းဇန်းတကြစေတဲ့အဲ့လိုမျိုးအဲ့လိုစေးဝါးတွေရောအဲ့လိုအများကြီးပဲဆိုတော့မျက်စင်းသေးတွေရောအများကြီးပဲဒါအခုကျတော့တည်မလားနိုင်ငံရေးနဲ့ပျောက်သွားဒါပေမဲ့အဲ့လိုဇန်စင်တို့ပရိုပလေးယာတွေစထရင်းနဲ့ဝင်လာဆိုတော့လူရောစပွန်ဆာရောက်ပို့လိုက်လာဖို့တော့ပို့ချန့်စီတာပေါ့နော်ဆွေမလောက်ပါဆွေမလောက်ပါလာရောက်ကဲတင်ပေးပါဦးဘူဒီမှာမဟုတ်ဘူးကျွန်တော်အနေနဲ့ကတော့ဝင့်လင်းပြောရင်ဒီဂိမ်းကိုဆက်ဆော့ခြင်းနဲ့များသေးမှာဒါပေမဲ့ဒါပေမဲ့အဲ့လိုလိုချင်တဲ့ဟာတွေမရပဲနဲ့နားအောင်နားခြင်းဦးများသေးမှာအဲ့လိုစွေမိုင်းလောက်ပြီးတော့မှလေဂိမ်းနဲ့ပြောင်းမှုဆိုတာနည်းနည်းခက်မယ်ဒါပေမဲ့ဟုတ်တယ်ဒါပေမဲ့ streaming နဲ့အဲ့ဥစားနဲ့ pro player နဲ့ပေါင်းနေဆိုတော်တော့ခက်တယ်မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးလို့ပြောဖြစ်နိုင်မလားအဲ့မပြောတော့မပြောတော့ဘူးကိုလည်းအဲ့နှစ်ခုလုံးကမတွဲဘူးတော့မဖြစ်ဟောမဖြစ်နိုင်ဘူးဆိုတော့ဘာလို့ပြောရလဲဆိုတော့အဲ့လိုအရင်ဆုံးပြအဲ့လိုဘယ်လိုလဲ training တွေလုပ်ရတယ်ဗျာ training အချိန်မှအဲ့လို training ဟိုဒါ training တော့ပေါ့တနေ့ကအားလေမနေ့ကနေ့ကပြောလိုက်ပါဒီနေ့ကမပါသေးလို့အားကြောင့် training ကပုံမှန် new ဒါတော့ပုံမှန်ဆိုဘယ်လိုလုပ်ရ new ဆိုရင်ဘယ်လောက်လောက်လုပ်ပြီးရောအဲ့လိုမျိုးစောင်းအဲ့လိုမျိုး OG ပေါ့ OG ဆိုရင်ဘယ်လိုလုပ်ရလဲမဟုတ်အဲ့ဒါအကြောင်းလဲ organization နဲ့ပဲဆိုင်လောက်တယ်ဟုတ်လား online နဲ့ပဲဆိုင်လောက်တယ်ဆိုတော့အကြောင်း online average ပေါ့ general average ဆိုရင်တော့ပ
ပုံမှန်ဖြစ်ဆိုရင်ဗျာ screen တွေက12ခွဲလောက်နဲ့စားရဗျာနေ့လည်း12ခွဲ12လည်း12ခွဲလောက်စားရဆိုရင်အဲနှစ်ပွဲသုံးပွဲဆိုရင်12ခွဲသုံးပွဲ6ခွဲရှိရဗျာ screen ကြိမ်က international screen ကြိမ်က3ကြိမ်ရှိရအဲ3ပွဲလုံးဆော့မယ်ဆိုရင်ည7နာရီကို9နာရီလောက်ပြီးမယ်ဗျာအဲနောက်မှာ score run တွေပါရှိမယ်ဗျာခြိုင်းမှာနည်းနည်းချင်းစီရောနားရတယ်ဗျာတနေ့ကိုအနည်းဆုံး7နာရီရနေ10နာရီလောက်တော့ဆော့အောင်ထင်တယ်ဆော့ကြိမ်ကြီးပဲနားကြိမ်ပါပါနားကြိမ်အမောစောကြိမ်ကြီးပဲဆိုရင်တော့7နာရီလောက်ရှိလောက်လေစောကြိမ်ကြီးပဲ7နာရီအဲ့စကရင်နဲ့ပါကြိုက်တာဟိုးတာကြိုက်တဲ့တင်းအောင်ဝင်ဂျွိုင်းလို့ရအဲအဲ့လိုမရဘူးလေအဲ့လိုရောက်လားအဲစောရင်းကအဲ့လိုသူတို့ group တွေရှိရအဲ့ကတော့တော့ချေရအော်ဟုတ်တယ်ကိုနဲ့စောကြိမ်ဦးမှာဟိုဘက်ကလည်းတပတ်ဥမာကိုကအဲ့လိုဥမာအခုမှစတဲ့အတင်းထောင်နိုင်အတင်းအဲ့ဒါကိုအာယူရိုအိုနစ်တို့လည်းသွားချိန်လို့မရဟိုကလည်းလာမစော့ဘူးအော်အဲ့လိုမျိုးတော့အခုဒါဆိုရင်ကွာတပတ်ဥမာမှာဂျာချင်မှာတင်းသာ group တင်းတင်းရှိပဲဆိုပါတော့တပတ်အာယူနဲ့စောမယ်ဆိုရင်အာယူကတကယ် real player တွေအခု main ဘယ်လိုပြောမလဲတပတ် agent player ရှိရ main player ရှိတော့အဲ့ main player 9ယောက်နဲ့ဒီဘက်က main player 9ယောက်နဲ့အဲ့လိုစော့ရဟုတ်တယ်ဟုတ်တယ်အဲ့ဆိုတော့ပွဲမှာတွေ့မယ်တကယ် main player ချင်း main player ချင်းပဲဆော့ရတော့ပေါ့ screen မှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်နိုင်ရှော့လာကားကြည့်ပဲပေါ့ဟုတ်တယ်လန်လာကြည့်ပဲအဲ့တိတ်ကတော့ပါဘူးအဲ့တိတ်ကတော့ပါဘူးဟာဟာရရတိတ်ကတော့ပါတိတ်ကကြီးတဲ့ဟာဒီတိတ်ကအဆောင်းလွယ်လိုက်တော့ကွာအဲ့လိုမျိုးဖြစ်သွားနေတယ်အမ screen က၄ဘွဲဆော့ရဗျာအဲ့လို Z4 တွေပါနေရှုံးသွားပြီဆိုရင်အဲ့လိုကိုနဲ့နောက်တစ်ခါထက်ချင်းဘွာကြောင်းနည်းနည်းအော်ကောင်းရအောင်ကောင်းတာဆောင်းလွယ်ကောင်းတဲ့ဆောက်ဆော့ဝေါ်ဒီပါကောင်းတဲ့လက်နဲ့မမြပါဘူးကိုလေးကလည်းနိုင်သွားဆိုလို့တဖက်ပြန်ဖြစ်တယ်နော်ကိုလေးနဲ့လွယ်ပါဘာကြီးပါအဲ့လိုမျိုးတော့တိတ်ခါရောပေါအောင်တော့သိတယ်အဲ့လိုမျိုးလို့ရှိတူတူလောက်ဆိုရင်တော့အော်နောက်တစ်ခါပြန်ကျုံးနေတယ်အဲသူကကွန်ပျူတာလေးဆိုတော့3ဘွဲဆိုလေဟာကတိလေးကွာအဲ့ဟာအဲ့လိုမျိုးဒီဘွဲဆိုရင်တော့နည်းရုပ်ပေါ့ပါတိတ်ခါရေပေါအောင်အဲ့လိုမျိုးရှိတယ်ဟောโอเคအလုပ်ပေါခုနဟိုးစားဟိုးစားဗာလဲscreen data ပြီးပါပါလေ။အော် pro player နဲ့ဟိုဥစားနဲ့ဥစားနဲ့ all streamer server နဲ့တွဲမြောက်ဆိုတာဟုတ်ရဲ့အဲ့လိုပုံမှန်အဖြစ်ဆိုရင်ကဗျာအဲ့လို training တွေလုပ်ရတယ်ဗျာ training တွေလုပ်ပြီးတော့ညကိုကအဲ့လို run ဆိုတဲ့အချိန်မှာခဏလောက် stream နေဆိုရင်ကအဆင်ပြေရဲ့ဗျာအဲ့လိုဒီဥစား Jason ပြောတဲ့ soccer run ပို့တဲ့အချိန်မှာတော့ stream လို့ရတယ်ပေါ့အဲ့မို့ stream ရင် stream လို့ရတယ် screen မှာတော့ stream လို့မရဘူး screen မရဘူး screen stream ရာ short ရှိရဲ့အော်အဲ့လိုလား screen stream ရာ short ရှိရဲ့အဲ့လိုအဲ့လိုမျိုး strain နဲ့ဆိုရော strain နဲ့ဗျာဒါပေမဲ့အဲ့ဒါ strain မှာလို့မခေါ်ဘူးလေဒါပေမဲ့ကိုဟာကြတော့ဟို strain ကိုကဖာနေနဲ့ keep it ချက်ဖြစ်အောင်ခဏလောက်အဲ့လိုလာပြီး live stream လုပ်တဲ့ပုံပဲဗျာအဲ့လိုမျိုးပဲသွားလို့ရမယ်ဒါမှမဟုတ်အဲ့လို strain မှာကြောက်ဗျာဥပပွဲတက်ရဗျာမီဘယ် project လုပ်ရဗျာမီဘယ် sponsor ရေဟိုဟာကြောက် photo shoot ရရဗျာမီဒီဘယ် sponsor တို့ stream ရဗျာတနေ့ကိုဘယ်နှစ်နာရီအဲ့လိုမျိုးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဆိုတော့လုံးချင်တော့လုပ်လို့ရတယ်ဒါပေမဲ့ဘာဖြစ်ပလဲဆိုဥမာတို့ကဒီ၄နာရီဆွဲရမယ်ဗျာ၄နာရီကိုဒီချိန်အနေဒီချိန်နှင်းသွားမယ်တို့ပြီးရင်ဖိုတိုရှော့ကဒီချိန်အနေဒီချိန်သွေးသွားမယ်ဥမာဆိုရင်အဲ့လို training တိုင်းနေဗျာအဲ့ချိန်ဒီမှာဖြတ်ပြီးတော့သွားအဲ့လို तू မရှိတော့ဘူးဆိုရင်ကျန်တဲ့၄ယောက်ငုတ်တုတ်ထိုင်နေရမှာဟာအဲ့လိုမျိုးကိုတင်းချင်းချင်းမှလည်းအဆင်ပြေ organization ကလည်းလက်ခံမှာမဟုတ်အဲ့လိုမျိုးဗျာပြီးတော့အဲ့ဘာကို live wire ရကြတော့ဝင်လင်းပြောဆွေမာရက player တဲ့ပတ်စံအများကြီးပို့ရတယ်ဗျာအဲ့လိုမျိုးဆိုတော့ तू ကပတ်ရှင်ပြောက်အောင်အဲပတ်စံဘာဟိုဖီးရောက်လာပြီးတော့ဟုတ်ပါဘူးတည်မလားအဲ့လိုမျိုးဆိုတော့ဒီဘက်မှာအောင်မြင်မှုဆိုတာတော့ခက်ရဲသွားပြီအဲ့လိုမျိုးအဲ့လိုပြိုင်လုတယ်ဆိုရင်ကမဖြစ်နိုင်ဘူးဆိုတော့အဲ့ကျွန်တော်ပြောတာဟုတ်တယ်စထရမာကြောင့်လည်းဟုတ်တယ်ဥစား Justin ပြောတဲ့အတိုင်းပဲဥစားစပွန်ဆာတွေဝင်လာပြီးဆိုတော့စပွန်ဆာဘယ်အချိန်မှာဘယ်အချိန်မှာပါဆင်းနေကြတယ်တပ်လာတပ်အဲ့လိုမျိုးအဲ့လိုမျိုးတော့ရှိတယ်အဲ့အဲ့လိုမျိုးကြတော့ဒီ training ဘာက training နဲ့သွားထိတော့မှာထိရမှာထိမှာညီမှာအဲ့လိုဆိုတော့ပြီးတော့ဒီပါ oh ဒီ training ကဆော့နေပါရဲ့ပြိုင်ပွဲရတယ်မသိသေးဘူးပြိုင်ပွဲမှာနိုင်မလားရှုံးမလားမသိသေးဘူးဒီဘက်မှာပတ်ဆက်ရဲဟိုဘက်ကလှုပ်လိုက်မှာပေါ့ဆိုရင်အဲ stream မှာတော့ယူနေတယ်အဲ့လိုမျိုးဖြစ်သွားအဲ့တော့တော်တော်များ stream မှာလည်းလာကြရတယ်လေ pro player တွေပြီးတော့ဘာမှမဆိုင်တာအဲ့တော့ဝင်းဝင်းရလဲကြားတော့ဆိုရင်တကယ်ဘာမှမဆိုင်တာတဘောကတဘောတားခုနကပြောသလိုပဲတိန့်တရရမယ်သိန်းတရာရမယ် sorry သိန်းတရာစုချင်းရှိရဆိုရင်ပထမပဲရအောင်သိန်းတရာဒါပထမရဖို့သိရဆိုသိန်းတရာသိန်းတရာဆိုရင်လူ၅ဒါ player 9ယောက်ဆိုရင်အတိအကျခွဲရင်တော့သိန်း20စီသိန်း20ကိုမှအခက်မသိလို့ online အခက်မသိလို့ sorry organization fee ကတော့9သိန်းလောက်ဖယ်လာဒီမှာကိုရောအတိအကျမသိဘူးပေါ့လေ percentage ကိုဒါပထမက9သိန်းလောက်ဖယ်လိုက်မယ်ဆိုရင်တိရဖို့တိရဖို့ဆောင်းဝန်တိရဖို့အတွက်လောက99ရာခိုင်နှုန်းလောက်သိကြရင်တော့မှဒါ player တယောက်က15သိန်းလောက်ပဲရအောင်အဲ့ဒါအသိန်းလောက်ပဲတော့မဟုတ်ဘူးပေါ့လေ15သိန်းရမှာပေါ့15သိန်းရမှာဒါပေမဲ့ပြန်စစ်စားကြည့်မတန်ဘူးဘာလို့လဲဆိုတော့အဲ့ဒီ15သိန်းရဖို့အတွက်တို့က
train ရမှာရှင်းပါအများကြီးထိုင်ရမှာအများကြီးထွက်ရမှာပြီးလဲပြီးတော့ဒီတက်လာတဲ့အသင်းတွေကို9 hour stretch တဲ့ကြီးဘာတွေညာတွေဒီမလားဟိုလေးလာမယ်ဟာတွေဘာတွေညာတွေလည်းရှိအောင်မယ်အဲလိုစရိမ်မှာကြတော့စရိမ်မှာကြတော့ပြောရမယ်ဆိုတာအခုရ project လေးရှိတယ်တဲ့မလားအတမီးတော့တဲ့မလားတနည်းကို6နိုင်နဲ့3 stretch လောက်ပဲ3 stretch လောက်ပဲ stretch ပဲတောက်ကုန်လေးက2ပုံလောက်ပဲရိုက်ပြီးတော့ဆိုလောက်ရမလဲဆိုအသိ3သိန်းလောက်ဆိုအားဆိုတဲ့မလားပြီးလဲပြီးတော့စရိမ်ไลซ์เรน3นาทีล้วนน่ะ2นาทีตะนี่ก็2นาทีล้วนเลยสว่าชุบๆหน่อยน่ะเอ้ยยอเอ้ยยอเสร็จลงพี่ก็แล้วเพรสเชอร์ไม่ใช่อยู่ชุบตาเลยอย่าต้องขันซ้ายอ่ะเจ๋เว้ยแล้วเราเจสซินก็ฟีอ่ะกูตัวไม่ฟีหรอกเนี่ยเจ๋ตัวเนี่ยอย่าดิอ่ะพี่ก็นอกถ้าไอ้บรูบลีอ่ะคู่ชื่อเนี่ยหว่าเนี่ยจะเอาไอ้โหลแชมเปี้ยนဖြစ်တဲ့ฟีเลียจะดีสตรีมเมอร์มาไลฟ์ตาจะไม่ยาไอ้ฟีเลียจะด่าไม่เลยอ่ะไอ้โหลปะสันเบบี้เวลุไม่อยากอ่ะครับไอ้ฟีลิ่งโกโลจินจ้าโลส่งเนี่ยเลยเนี่ยအဓိကတော့ပတ်စံတဲ့စာရင်တော့ချန်ပီယံဘာတိုက်တယ်ဆိုတဲ့အရာကြီးတိုက်တယ်အဲ့တိုက်တယ်အဲ့နိုင်ဝါရဲ့ feeling ကတအားမိုက်ရတယ်ဘောချန်ပီယံဆိုဖိုးလည်းပေါ်မှာတစ်ခါတော့နိုင်ဝေးခြင်းပါလေဘာကိုကိုတက်နဲ့ကိုကိုတောင်းနမန့်လုပ်လိုက်တယ်ဟေးကိုကိုတောင်းနမန့်လုပ်ပြီးကိုကိုစုပေးပါရဲ့အဲ့ feeling ကတကယ်မိုက်ရောအဲ့ဟာကိုလိုချင်ကြအောင်ဆော့ကြရဗျာတည်ရမလားကိုတောင်းနမန့်တော့ကိုဝင်ပြန်တော့ကိုမနိုင်တော့ဘူးတော့ဘာလို့လဲအဲ့လို grandma စာလူလေးခေါ်ဆော့ကိုကိုရိုက်ဘိုင်ဝဲရိုက်ไฮเรนกรานด์มาสเตอร์โอนลี่ว่ะโหดๆฮะโหดตลอดอ่ะว่ะว่ะแล้วโหษาว่ะแล้ว1 versus 1เลิกไปมั้ยว่ะแล้ว9 9,000เวไปมั้ยตัว9,000เวไปอ่ะตอนว่ะลาซ้อแล้วก่อนจะสอดแจงอีโหตรัวไอ้9,000โลจินะบ่1 versus 1สอดจินะ1 versus 1สอดจินะพี่แล้วเปีย ABC เนี่ยสตรีมอ่ะงาก็ปะนะกวยตะไรไนล่ะเออถ้าหลุดอยู่ผิดจินะဟုတ်တယ်ဝါဘဝါလည်းခုနောက်ပိုင်းတော့တော်တော်ထားတယ်ဒါဂျက်ဆင်တို့လိုချန်ပီယံလိုမျိုးတို့ကလည်းတည်တည်နေနေအဲ့ feel ရောအဓိက9ရဲ့ feeling က9ရဲ့ feeling တော့ပေါင်းတယ်တသနာကိုဘဝမှာလည်း9ရဲ့ဥစ္စာ9ဝတ်တော့ကလက်ရင်မရှိရလိမ့်မယ်ဆိုးရရှိလောက်ပါတော့အဲ့လို game မျိုးထွက်မလာသေးတာဟုတ်တယ်ထွက်မလာကိုချမ်းမဲ့ game မျိုးကထွက်မလာသေးတာစောင့်နေတယ်စောင့်နေတယ်တော်တော်သေးသေးတော့ဘယ် game မှမကြမ်းနိုင်သေးဘူးသိရမလားပတ်ကြည့်လဲအဲ့လောက်ပလပလာရီယောဖော့တော့ပဲသိရလား mobile လက်ချက်လည်းရီယောဖော့တော့ပဲပပ်ကြီးကကြောဘဝကြီးရတဲ့ဆိုင်ဘူပြီးအချိန်ပေးရတော့မနော်ချိန်ပေးရအချိန်ရတော့မပြောတော့အချိန်ကတော့ပေးရင်ပေးသလိုပေါ့ဂျက်ဆင်တို့လောက်တော့ကိုရမပေးနိုင်ဘူးဟိုဂျက်ဆင်တို့ကို၈နာရီဆိုရင်ကိုရတော့ကျွန်တော်ပြောချင်တာဥမာပရိုပလေးယာအေးစီကိုဆော့ဖို့တဲ့ဒါဝတ်တော့ပပ်ကြီးကပို့ကြတယ်ပပ်ကြီးကတကယ်ကို45မိနစ်လောက်ကြာမတင်နဲ့ဘဝိုင်းလက်ချက်ကပုံမှန်အပြင်15မိနစ်ဝင်ကျင်ပေါ့လေဆိုတော့ကြောင်းဝင်းကြောက်ဝိုင်းနိုင်ဝက်ပွဲလေရှိရရှိပါဒါမဲ့ average ကတော့15မိနစ်15မိနစ်20ဝင်ကျင်ပေါ့ဟုတ်တယ်ဟုတ်တယ်မြန်သွားရင်5မိနစ်အောင်ပြီးသွားအောင်နေငောင်းနေတော့နည်းနည်းခက်တယ်ငောင်းနေကဝီးတော့ဝီးတော့ခုကနောက်ပိုင်းကအစားကျတော့အရင်တော့ဆိုရင်တော့ပြီးရပြီမိုဘိုင်းကြီးကအခုကျတော့အလိုမြန်မြန်အလိုမြောက်ကိုရှိရတာဝါပေါက်ဟုတ်တယ်ဟုတ်တယ်ဖြည့်ပြီးတော့နောက်ဒါ second tower ဆိုရင်ဒါနည်းနည်းလေးပါတဲ့စီးလေးတွေရှိတယ်မြန်မြန်ရိုက်ဖို့အတွက်ပါဆိုရင်ဟုတ်တယ်အဲ့လိုမျိုး second first tower second tower နားမနေပြီးတော့ကျိုးသွားတယ်ဆိုရင်အဲ့ second tower ရှိပေါ်နေပြီဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုဂိမ်းကိုမြန်မြန်အပ်လို့မရတော့ရာလုံးကအရှင်တော့မြန်မြန်ရတော့ဖိုးဖိုးဖိုးလို့ရိုက်ခဲ့လိုက်တာမြန်သားမင်းရဲ့အရင်မြန်တယ်ဒီဘက်ကဒီနေ့ကဘတ်စားနေလို့ရှိတယ်ဟိုဘက်ကကြည့်တယ်တာဝါကျိုးနေဟုတ်အဲ့လိုမျိုးနေရတော့လောကအဲ့လိုမျိုးမမြန်စေချင်တော့ဗျာနေအဲ့တို့ကအဲ့ဒါထည့်ပြီးအခုလားနည်းနည်းတော့ဆွဲလာအဲ့တန့်ကြံကလာကိစ္စတွေမှာဆိုရင်ပူပြီးတော့မာပြီးကြာလာတန့်ကြံကလာဆိုရင်အဲ့ဒီလူတွေဖြတ်တာတွေပါတယ်ဟုတ်တယ်တော့ဒါကကိုကျန်းတဲ့ game ပေါ်မလာသေးလို့ကိုကျန်းတဲ့ game မှာဆိုတော့ကိုလည်းနောက်တစ်ခါတော့ဖြစ်လာနိုင်တယ်အခုဒါပေမဲ့အခုတော့ only game ပေါ်လာဒါပဲမကန်တော့တာဟုတ်ကဲ့ကိုကျန်းလာလို့စောင့်ကြည့်လိုက်တယ်ကျန်းတော့ကျန်းတယ်ကျားရဲ့နေရာမှာပြင်းတယ်ညကြည့်နေတာတော့ဘာအာပေါ်ရောဟုတ်တယ်ဟိုသူဓာတ်လေးကတက်သွားအကျွန်တော် game လေးတော့သော့ဆော့လိုက်စောင့်ကြည့်ပြန်လာပြေးခွေးဖြစ်သွားအာဘာလဲကိုကျမ်းမကပေါ်မလာသေးဘူးပြည်နော်စိတ်မပြေဘူးကွာဒီဟိုဝိုင်းလက်ဟိုဝိုင်းလက်ကြရတယ်ဟိုဝိုင်းလက်ကြရကြပါကိန်းနေဆော့ပြည်သေးလဲကျွန်တော်ကအဲ့လေဝိုင်းလက်ကြမဆော့ပြည်ဆော့ပြည်ပါမဆော့အချားကိန်းတော့အချိန်မပေးနိုင်တော့အော်ချိန်ပေးမနိုင်ဘူးအေးဘောဒါပဲဝမ်းမကြည့်လဲ training ဆင်းရတာပဲလားအမောဘာလို့လားအဲ့တော့အသင်းနဲ့ပဲဆိုင်မယ်ထင်တယ်အဲ့ဒါလေအားလေ order ချင်းနဲ့ပဲဆိုင်ပါပဲလားပြန်ဝဲမရှိကြိုပြီးတော့ train ထားခြင်းနဲ့ပြန်ဝဲလာရ ready ဖြစ်အောင် train ထားတဲ့အသင်းတွေလည်းရှိရဗျာအဲ့လိုမျိုးဆိုရင်လေ train နိုင်ငံသားမှဆိုတော့တန်နိုင်ငံသားမှပြန်ဝဲ24နာရီရှိတယ်မြန်မာနိုင်ငံမှာပြန်ဝဲဆိုတာတည်းမလားအဲ့လိုမျိုးပြန်ဝဲတတိမမတတိလေးတော့ရှိတာပေါ့ဆိုချင်းနည်းလည်းကတူပါတိတ်ကိုရာနေချီဆိုတဲ့ဟိုဥစားလေးကြတော့ဒါတော့ရာနေချီတော့55သိန်းနော်ဟုတ်တယ်တရာတော့မဟုတ်ဘူး200လောက်မှ55သိန်းလောက်မိမယ်ဟာဆိုတော့အဲ့ဒီရာနေချီကိုတော့မှဒါတော့မှဒါတော့
တတော်မှတတော်ကြကြကြံမှတခါတခါလာတော့ဆိုတော့တကယ်လို့ဆိုတော့ပေးရတဲ့အားရင်နေနေတော့နည်းနည်းတော့ပြောဦးနော်မတမ်းဘူးတမ်းတော့ရောအမှန်တမ်းအဲ့ကိစ္စကိုကိုနဲ့မစားဘူးဒါတော်တမ်းရလေးရခံစားဖို့တော့ဒီပြတဲ့ဘာမတမ်းဘူးဟုတ်စခံတော့အဲ့ဂျက်ဆင်ပြောတဲ့စကားအရဆိုတော့အခုမှစပြီး pro player လောက်ဖို့တော့ကြိုးစားနေတဲ့လူတွေကြတော့ streamer ပဲတက်လောက်ရတော့မလား pro player မလုံးနဲ့တော့လားအမောအချား option တွေရှိရဆိုရင်တော့အချား option ပဲလုပ်ဖို့စမားဥမာဗျာကိုမှကြောင်းတက်ဆရာရှိရကြောင်းတက်လို့ရမယ်ဒါမှမဟုတ်ဆိုရင်အပြင်လုပ်လို့ရမယ်အပြင်လုပ်ဆိုတာဗျာဒီ gaming နဲ့ပတ်သက်တာမဟုတ်ပဲねဗျာအချားအလုပ်တွေဗျာကုန်နေလို့အဲ့လိုမျိုးလုပ်တွေအင်ခန်းပြရမယ်ချက်ချင်းရမယ်ဗျာတို့ဒီအခုစဝင်တာ ਨੇ ဆိုနောက်လာဆိုရပြီကလာတာဒါဘယ်လုံးဆိုရလဲလားမလားကြတော့မမြင်ကိုက pro player ဖြစ်လာအောင်မှာကိုယ်လည်း organization နဲ့သဘောကျအောင်ခုအစားလုပ်မယ်ဆိုပြီးတော့ကိုကလည်းရမ်းကြမ်းနေအောင်မှာ pro player ဖြစ်ချင်တော့အမြဲပြောရပြအလွယ်အလွယ်ဆုံးနေ pro player တယောက်ဖြစ်ဖို့ဆိုတာအရန်ခက်တယ်ဗျာအခုနားပါဘူးဒီပဲလေဟုတ်ရဲ့တရားအားပါနောက်မီကရမ်းခက်တယ်ဗျာအရင်ဆုံး run တရမယ်ဗျာအလို run ရောအမြင်ဆုံးမြန်မာနိုင်ငံအဲ့ကိုကမမြင်အောင်လုပ်ပြီးတော့မှာကိုကို organization နဲ့တည်အောင်လုပ်ပြီးတော့မှာအလို core အချင်းကိုစောင့်ပြီးတော့มา pro player ဖြစ်လာမှာဗျာအဲ့လိုမျိုးကြောက်ကိုကလည်းအဲ့လို run အမြင်နေရောက်မှုတရားကြောက်လည်းတက်စီစဉ်ဆိုရင်3လလောက်အချိန်ပေးရဗျာနေပင်ညမင်းကသိဆော့အောင်1000အဲ့လို1000နဲ့2000နဲ့3000နဲ့အဲ့လိုအဲ့3000နဲ့ရောညာတော့ပါပြီ1000လောက်ပေါ့အဲ့လိုမျိုးဗျာကိုက run မှာဩကိုနာမည်မြင်လာတယ်သူကဒီပါဒါပါလားသူက global run လေဒါမှမဟုတ်သူကဘယ်ကောင်ကန်တာကြမ်းဒီအခုကာလာမှာအဲ့လိုမျိုးကိုတတိထားမိဖို့အတွက်ဆိုရင်เจบลาบอดี้หลูอ่ะแหละเทนแหละแม่นี่บ่อลูเจก็จ้ะတော့အခုကတော်တော်များများအကျယ်အများကြီးလူတွေအများကြီးရှိရဗျာအခုမှစကြိုးစားတဲ့လူမဟုတ်ကြိုးစားနေတဲ့လူတွေအများကြီးရှိရအာလမ်းတော့ရောက်နေတဲ့လူတွေအများကြီးရှိရသူတို့ဆိုလဲเจရောတထောင်နေပါသူတို့တွေကိုလဲ online ရင်းမရသေးဘူးသူတို့တော့မလို့အများကြီးနော်အများကြီးပဲအဲ့လိုမျိုးဆိုတော့ဟိုအဲ့သူတို့ကိုမှကြော်ပြီးတော့မှဖြစ်ချင်ရဆိုတော့အမြင်ဆုံးတော့မရအောင်အဲ့လို2000နဲ့3000ဟာဟုတ်ဒါပေမဲ့အဲ့လိုမျိုးကြီးစော့ဖို့ကြောက်လဲသိရမလားအရန်ခက်တယ်ဗျာစီအခုပြေကောဒီတိုင်း rail 3500လောက်နဲ့ကိုကဆောင်းဝန်းကျန်းနေကို confirmation ရှိရ organization ကိုကပွဲနောက်ထပ်တစ်ခုရှိရကြောင်းကိုကဆောင်းဝန်းကျန်းနေလို့ကိုကလည်းတကယ်ကျန်းနေလို့ယုံကြည်ရယ်ကိုကလည်းတကယ်ကျန်းနေဆိုရင်ကိုနဲ့ကျန်းလောက်မယ်ထင်တယ်ကို carry နိုင်မယ်ထင်တယ်လူတွေစု tournament တွေဝင်ပြ tournament မှာ champion ဖြစ်ကြအောင်အဲ့လိုကိုပိုင်အသင်းလေးတွေကိုပိုင်အသင်းလေးဗျာအဲ့ champion တွေဖြစ်တပြေးနဲ့အကြီးကြီးတွေမှာပါလာတယ်ဆိုရင်ကသူတို့မျက်စိကမြင်လာတယ်ဗျာအဲ့ဒီမှာအော်သူကဒီလိုမျိုးရှိရယ်အဲ့ဒါကြတော့Ram Bush ပဲ public star မဟုတ်ပဲနေဒီတိုင်းလာတဲ့ပုံစံပေါ့ဗျာ။ဟောအဲ့လိုမျိုးတွေ try ကြည့်ကြည့်ပေါ့။ try ကြည့်လို့မှအဆင်မပြေဘူးဆိုရင်တော့လက်လျှော့လိုက်ပါ။ဟာ။တော့ကြောက်ခိုင်းနေတယ်ဗျ။မြောင်မြောင်မြောင်နိုင်ငံသားတော်ကြီးမုန်းနေစားအောင်ပါ။နိုင်ငံသားတော်ကြီးမုန်းနေစားအောင်ပါ။ဒီကစုမရရင်မုန်းတော့စားအောင်ပဲ။အဲ့လိုမျိုးတွေရှိရင်ကြောက်ကြည့်။အဲ့လိုမျိုးဆိုတော့ခုမှစပြီးတော့စာလုံးကြီးစားမယ်လူတွေကကြောက်တည်ရမလား။အရေးကြီးကိုခက်တယ်ပြီးတော့ဒီဘက်မှာမြင်ရမှာကြောင့်အဲ့နိုင်နဲ့ခံစားချက်တွေပဲရှိမှာဗျာ။ဟုတ်တော့အခြားဝင်ငွေရက်တီဖို့ပဲရမှာရှိ။ရက်တီဟိုဒါတော့ဟို streamer နဲ့ဒီအချင်းပြောလို့ streamer နဲ့ဝင်ငွေရဖို့တော့ streamer လုပ်မယ်။ဟိုနိုင်နဲ့ခံစားချက်ရဖို့အတွက် pro player လုပ်မယ်ကြတော့လေတွဲရကြတော့လေခက်နေပြန်ရော။ company လုပ်ဆိုပိုတောင်ဆုံးမယ်။ company လုပ်ဆိုရင် तू อ่ะမနက်ကိုည9:00ဆိုတော့ तू อ่ะ streamer တောင်ပိုတိုင်ပတ်အောင်။ဟုတ်တယ်ဟုတ်တယ်။ဆိုတော့အဲ့ဒီကိစ္စလည်းတစ်ခုခုတော့ရှိ။အမောအမောအချာရွေးချယ်စီရှိရမျိုး Justin now အဲ့ Justin ចောင်းကိစ္စနဲ့ရွေးရဆိုတော့အခုចောင်းနဲ့ game အဲ့လို screen နဲ့ဖြစ်ဖြစ်ចောင်းနဲ့ stream မှာဖြစ်ဖြစ်ចောင်းနဲ့အဲတော့ pro player live နဲ့ဆိုရင်ရွေးတဲ့တန်မထင်ကိုကလုံးဝ YouTube ပြီးတော့ဒီမှာလဲခရီးတော်တော်ရောက်နေပြီဆိုရင်တော့ရွေးတင်ရွေးတင်တယ်ရွေးတင်ရွေးတင်တယ်ပြောတော့ရွေးတင်တယ်လို့ပြောတယ်ရွေးချင်ရွေးလို့ရတယ်ပေါ့အဲ့လိုမျိုးဒီဘက်မှာလဲ pro player မှာကိုကနာမည်သိပြီကိုကလည်းအသင်းသင်းရနေပြီကိုအသင်းကလည်းလုံးဝအသင်းကိုနဲ့စိတ်တူကိုတူလူတွေရှိရယ်အဲ့လိုမျိုးဆိုရင်ကတော့ကြောင်းကိုကခဏနားထားပြီးတော့လုံးဝလုံးတင်တယ်ဗျာဒါပေမဲ့ကိုကဥမာအလဲလက်လောက်ပဲရှိရယ်ကြောင်းကကိုအတွက်ပို့ပြီးတော့တေးရယ်ဗျာကြောင်းမှာဆိုဗျာကြောင်းကဥမာကိုက2နှစ်3နှစ်လောက်တက်ပြီးွားရယ်ဘွဲရပြီးွားဆိုကိုကအလုပ်တန်းရမယ်ပေါ့အဲ့လိုဘွားအာမခံချက်ရှိရယ်ဗျာကြောင်းဒီ gamer တွေပါဆိုတော့နောက်အာမခံအတွက်ဘာမှအာမခံချက်မရှိဘူးใช่ว่าแต่ไปตะเก pro player บลาวไว้แจ่มๆไปว่าสอลงว่าไม่ရှိတော့ရင်လည်းမရှိတော့ပြီးတော့ပြီးတော့လက်ကြတဲ့ပြဿနာရှိလာမှာပဲအဲ့တည်းရကြီးရကိုမှချာ respond time နေလာမယ်ဟုတ်တယ် respond time နေပါကိုမှချာတောင်းဝင်ယူစရာတွေများလာမယ်အဲ့လိုမျိုးကြီးကြရင်ဒီ game ကို focus လုပ်နိုင်ချင်ကြရင်ဒီ pro player အင်ခန်းရက်သွားပြီဟ
อามชิโรเอ้ยมันสอชาบัวกูด้วยอามาคันเยชิเยลันโอปูไปช่วยเตะเลยเปียเตะมาอะไรมีวะเปียวอะไรมีวะอะไรมีวะหัวผิดเลยเปียปูไปอดิเวชิเยบดูบลูไปเซนซาเซนแล้วจรดีเพลียร์พอยท์ออฟวิวอ่ะจีนเนาะไอ้ห่าปูไปอดิเวชิကိုရီးစတရီမှာပွဲတော်ပြီးွားကြည့်ရင်လည်းအဲ့လိုပဲကိုရီးစတရီမှာပွဲတော်ပြီးွားကြည့်ရင်အဲ့လိုကျောင်းထွက်ပြီးတော့အဲ့လိုမျိုးကျောင်းထွက်ပြီးတော့ကျွန်တော်စတရီမှာလှုပ်ချင်တာကိုရီးစီမှာချက်ချပေါ့နေပါမြဲလားကျွန်တော်ကျောင်းဆက်မတက်ချင်တော့ဘူးသိရမလားအဲ့ကျွန်တော်စတရီမှာကြီးဖြစ်ချင်တာကိုရီးပြည်စိုးလိုစတရီမှာကြီးဖြစ်ချင်တာဆိုမဟုတ်ဘူးကျောင်းကိုပြီးအောင်တက်လာကျောင်းကိုပြီးအောင်တက်ပွားရင်ဒါတော့ကွာပရိုပလေယာတော့မဟုတ်ဘူးစတရီမှာဆိုစတရီမှာပွဲတော်ပြီးွားဘက်ကပြောပေးတာပေါ့နော်ကျောင်းကိုပြီးအောင်တက်လာဒါစတရီမှာဆိုတာကကျောင်းပြီးသွားလဲလှုပ်ချင်လှုပ်လို့ရတယ်ကျောင်းပြီးွားလဲလှုပ်ချင်လှုပ်လို့ရတယ်အဲပြီးရတကယ်လို့ကြောင်းပြီးသွားလို့မှမစတရီမာမလုပ်ချင်ဘူးဆိုရင်လေဒီကိုတက်ထားတဲ့ဒီဘွဲနဲ့ပညာနဲ့ဗာနဲ့ညာနဲ့အနည်းဆုံးတော့စားလို့တောက်လို့ရတယ်ဆောင်းမများတယ်ဝင်ဝင်မဟုတ်ရင်တော့စားလို့တောက်လို့ရတယ်အနည်းဆုံး basic income 3သိန်းလောက်ကစပြီးတော့အနည်းနည်းဝါရက်ဒီကိုနည်းနည်းစင်ပြေတယ်ပေါ့လေအခုကထဲတန်းပဲအောင်ထားတယ်ဟိုအလုံးလုံးမဆိုရင်ဒီခေတ်မှာခက်တယ်ဘာလို့ဒီခေတ်မှာဘွဲရတွေကဟိုနည်းရမဟုတ်ဘူးပြောမှာအများကြီးဟုတ်တယ်ဆိုတော့အကိုရဲအဲ့လိုအများအဲ့လိုပြောပြတယ်အဲ့လိုမျိုးကပို့ပြီးတော့တေးကြရယ်ဗျာဟုတ်တယ်တေးကြရယ်ဒါပြီးတော့ဒါမှမဟုတ်အဲ့လိုမျိုးနောက်ထပ်မင်းတို့ကဒါပေမဲ့ကျွန်တော်ကစတရီမာလုပ်တယ်ဆိုရင်တင်တဲ့ပညာရအလကားဖြစ်သွားမှာပေါ့ဆိုပြီးတော့အဲ့လိုလာပြောရလို့လည်းရှိတယ်ဒါတခါလဲမမေးဘဲနဲ့ခါပြောပြလိုက်တာပေါ့ဗောနော်ဆိုတော့ဒါပေမဲ့အဲ့လိုမဟုတ်အဲ့လိုဆိုတော့တပွားကိုကတပွားအင်္ဂလိပ်စာအင်မီဂျာတက်တယ်အင်မီဂျာမှာကွာတကယ်ကြိုးစားလို့အင်္ဂလိပ်လိုကောင်းကောင်းပြောတတ်တယ်ဆိုရင်စတရီမာပဲဖြစ်ဖြစ်ပရိုပလေယာဖြစ်ဖြစ်အင်္ဂလိပ်စာကောင်းကောင်းပြောနိုင်ရင်ဒီစမဘွားပါလဲအဲ့ဒါအထောက်ကူဖြစ်တယ်စပရီယာလိုက်မှာဆိုလဲအထောက်ကူဖြစ်တယ်ဘို့မို့ကွာစီဝိုင်းမေဂျာဆိုလဲအထောက်ကူဖြစ်တယ်ဘာလို့ဆိုဟိုစပွန်တိုင်းနဲ့ငကိုရှင်းရှင်းပါညာကွိကွာဆိုလဲတဲ့ဗလားဒါမဲ့စာတော့တကယ်တင်လာမှာပေါ့လေဟိုတဲ့မလားစာရည်နဲ့ကိုးချပြီးတော့အွန်လိုင်းတော့လဲဒါတော့ဒီဥစ္စာတော့ဒီပညာတွေမှာတော့ဒီဘယ်အဖြစ်တော့အလုပ်ထဲပဲရောက်ရင်တော့မအိတ်ဆိုင်ရအကူကဘာမှမလာတော့သုံးလို့ရမှာမဟုတ်ဘူးဟုတ်အဆင်ပြေလာတော့တကယ်တော့ဘောကိုတူအဲ့ဒါကိုတူရတဲ့ကျင်းကျင်းတွေနဲ့တူတူလောက်ပါပဲ။ဘာလို့ဆိုတော့ဒီပြရာတက်ထားအဖြစ်ပြရာတက်ထားရင်ဆိုရင်ဘယ်မှာပဲ3-3လို့အဆင်ပြေတယ်။လုံးပါပဲ3-3ဟန်တက်ဒီရုပ်ဆောင်ပါပဲ3-3ဆိုကောင်းပါလေ။ကဲအဲ့ဆိုတော့ကဲအဲ့ဒါဆိုတော့အဲ့ဒါဆိုတော့ကဲအဲ့ဆိုတော့ကဲအင်းဒီပါဆော့ကျစင်အတွက်ကဲလာပြီးတော့ကျေးဇူးပါဒါကိုရီထုတ်ထားတဲ့ brand ကိုရီထုတ်ထားတဲ့အင်းညီပါဒါတိဆက်sorry ဂျာစီမဟုတ်ကိုရတိဆက်တိဆက်ကဒါဥစ္စာဒါ second version ရောက်သွားပြီဒါ first version တော့ပြီးသွားပြီအဲဒါပဲတိကြထုတ်ထားတာပူကဒီမှာချင်းမြုံချင်းလိုက်တယ်မဟုတ်အမေတန် iPhone game ဟမ်အဲဒါဒီဘောက်ကတလို့နော်ဆိုတော့ပုံမှန်တော့ကျွန်တော်တို့ဒီဥစ္စာမှာကကျွန်တော်တို့ဒီ podcast မှာကအများလုံးနေကြတာလာကြည့်တဲ့သူတွေကိုကျွန်တော်တို့ဒီ Jason လက်မှတ်ထိုးကိုင်းပြီးတော့ကျွန်တော်ဒီအင်ကြီးပေးတာပေါ့နော်ဒါမဲ့ Justin အတွက်ကကျွန်တော်တို့ဒါဟိုဥစားတော့အင်ကြီးတုံးတယ်တည်းကကျွန်တော်တက်ခဲကျွန်တော်လက်ဆောင်ပေးလိုက်ပါမယ်ဖဲပွန်အင်ကြီးဥရာတဲ့ဟာလေးတွေကပေးလိုက်ပါမယ်ဟာဒီပါပါအဲ့ဒီဆိုတော့အခုဒီနောက်ထပ်ထပ်မရတော့နိုင်မယ့်အင်ကြီးပေါ့နော်ကျွန်တော်တို့ဒါဖဲကွန်ဂျာစီအထက်မှာကျိုးတွေပါရင်ညာတွေလက်ပတ်ကျိုးတွေပါရင်ညာတွေအကုန်ပါပြီးသား thank you ကပါပြီးသားပြီးလဲအင်းကြီးမှာသူတို့ဒါဂျက်ဆင်တို့ကိုယ်တိုင်စိုင်းထိုးထားတဲ့ဟာပါတယ်ဂျက်ဆင်တို့9ယောက်ဂျက်ဆင်နာအိုမီဆရာကြီးပါပါပါလာဖိုင်နေမယ်ရောက်ကြည့်လိုက်ကောကောအာဒီဘက်မှာ9ယောက်အပေါ်ဆုံးကပါလဲဂျက်စတင်အပေါ်ဆုံးကဂျက်စတင်ရူဘီဒီဒီဇက်ဘီကန်နာအိုမီဆိုတော့ကျွန်တော်တို့တင်းကြီးပါဆိုတော့အင်းကြီးကတော့ပွင့်လင်းပြောမယ်ဆိုတော့ဒီအလှဝတ်တာတဲ့အစားရင်တော့ကျွန်တော်တို့ဥစားမှန်မှန်သာပေါ့အလှစားပါလေတိန်ထောက်ဖို့အတွက်အမှတ်တရတော့ပူကောင်းတယ်ဘာလို့အလှဝတ်မယ်ဆိုတော့ကျွန်တော်တို့ဒီ sign တွေပါတယ်ဒီနောက်မှာလည်းဒါကတော့လက်မှတ်ထိုးအတွက်မြင်ပေါက်တာပေါ့နော်မြင်ပေါက်တာရှိတယ်ဒါပေမဲ့ဒါကတော့ဥစားပေါ့အမှတ်တရအနေနဲ့ဒါကတော့ဘယ်လိုမှပြန်မရနိုင်တော့ဘူးလို့မပြောပါဘူးဒီ9ယောက်ခက်မသိပြန်送တဲ့ခါကျရင်လည်းဒီအင်းကြီးကပြန်ဖြစ်ဖြစ်လာနိုင်ပါတယ်ဒါပေမဲ့လောလောဆယ်ကတော့တော်ခတ်သွားပြီမဖြစ်နိုင်ဘူးဒါဂျက်ဆင်တို့ဒါဟိုဒါဖဲကွန်မှာ officially ရှိခဲ့တဲ့တော့ကဒါထိုးပေးထားခဲ့တဲ့လက်မှတ်ပေါ့နော်ဆိုတော့ဒါလက်ဆိုင်ပါဆိုတော့ဒီဗီဒီယိုကိုကျွန်တော်တို့ like and share လုပ်သွားပါပေါ့နော်ဒါအများကြီးမလို့ပေါ့ကျွန်တော်ဘာညာ click ကတော့မလို့ပေါ့ဆိုတော့ကျွန်တော်တို့ဒီ idea တရားကိုကျွန်တော်တို့ဒီ jersey gift ဖွေးပေးမှာဖြစ်ပါတယ် thank you ပါ good luck ပါ good luck ပါဆိုတော့လာပြောပြရကျေးဇူးတင်ပါတယ် okay ပါရပါတယ်
see you ကျွန်တော်တို့နောက်တစ်ပတ်ကြာမှာကျွန်တော်နောက်တစ်ပိုင်းနဲ့ပြန်တွေ့ရအောင်အားလုံးပဲ bye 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 bye